ဒီနေ့ဝေငှခြင်းတဲ့နှုတ်ကပတ်တော်ကတော့ the blood of Christ to eternal redemption ထာဝရရွေးနှုတ်ခြင်းဂျေဇုရရှိစေသောခရစ်တော်၏အသွေးတော်ဆိုတဲ့အကြောင်းကိုဒီနေ့ဝေငှခြင်းတယ်ဆိုတော့ခရစ်တော်ရဲ့အသွေးတော်ကထာဝရရွေးနှုတ်ခြင်းဂျေဇုအထိတိုင်အောင်အမိပြုတတ်ဖို့နော်ခရစ်တော်ရဲ့အသွေးတော်ကိုအမိပြုတတ်ဖို့ဒီအကြောင်းအရာလေးကိုစဉ်းစားခြင်းပဲဖြစ်ပါတယ်ဒါအခြေပြုထားတဲ့ကျမ်းပိုက်ကလေးကဟေဘရဲခန်းကြီးကိုငယ်7ပေါ့နော်ဟေဘရဲခန်းကြီးကိုငယ်7ကိုဖတ်ကြည့်အောင်ဟေဘရဲခန်းကြီးကိုအငယ်7ငါတို့အဖို့ထာဝရရွေးနှုတ်ခြင်းကျေးဇူးကိုခံရ၍စိတ်အသွေးနွားကလေးအသွေးနှင့်မဟုတ်မိမိအသွေးတော်နှင့်တန့်ရှင်းရာဌာနထဲသို့တစ်ခါတည်းဝင်တော်မူ၏သခင်ခရစ်တော်ရဲ့အသေးခံပေးဆက်ခြင်းအသွေးသွင်းခြင်းတစ်ချိန်တည်းသောခရစ်တော်ရဲ့အသွေးတော်တကူအားတဲ့နော်အတိတ်ပြစ္ဆုတ်ပါအနာဂတ်လှုပ်ပြီးလှုပ်ဆဲနောက်လုံးဥမဲ့ပြ၃ပိုင်းစလုံးအတွက်လုံးလောက်တယ်ဆိုတော့ခရစ်တော်ရဲ့တစ်ချိန်တည်းသောအသွေးသွင်းခြင်းခရစ်တော်ရဲ့တစ်ချိန်တည်းသောအသွေးသွင်းခြင်းကတစ်ချိန်ပဲအပြစ်ခွင့်လွှတ်ခြင်းရတာမဟုတ်ဘူးအချိန်ချင်းနော်မှားယွင်းမှုတွေကလွတ်မြောက်ဖို့နော်ဒီဆေးကြောပေးခြင်းခံရဖို့အမိပြုခွင့်ရထားတယ်ဆိုတော့နားလည်ရပါတယ်ဒါမှမဟုတ်မှာတော့တိုးကလေးတွေစိတ်ကလေးတွေပေါ့နော်တရိတ်ဆန်လေးတွေရဲ့အသွေးနဲ့သွန်းပြီးတော့အပြစ်ဖြေရရစ်ကိုပူဇော်ဖို့ဘုရားသခင်ကပြည့်ညတ်ထားပေးပါတယ်ဒါကခရစ်တော်လူစားတိမခံခင်ပေါ့နော်သူကလိုက်လျှောက်ရတဲ့ဓမ္မဟောင်းပရိညင်တရားဟောင်းရဲ့ဒီပြည့်ညတ်ချက်ကလေးတွေကိုလိုက်နာရတာဒါပေမဲ့ဒီအသွေးတရိတ်ဆန်လေးတွေရဲ့အသွေးကလုံလောက်တာတော့မဟုတ်ဘူးဒါပေမဲ့တနေ့ခရစ်တော်လူစားတိခံယူပြီးတော့လောကတိုင်မှာအတိခံမယ်အသွေးသွင်းပြီးတော့အပြစ်လွတ်ခြင်းခွင့်ကိုပေးမယ်ဆိုတဲ့ဘုရားရဲ့အကြံစီကိုသူကယုံကြည်ခြင်းနဲ့လှုပ်ဆောင်ရတာဖြစ်တယ်။ဘာလို့ဒီတရိတ်ဆန်ရဲ့အသွေးကလူတစ်ယောက်ရဲ့ပြုတဲ့အပြစ်ရဲ့အခါကိုမပေးဆန်နိုင်ပါဘူး။နော်။ဒါပေမဲ့အသက်ကအသွေးမှတည်တယ်။အသက်ရှင်ခြင်းဆိုတဲ့အကျိုးကျေးဇူးအတွက်ကအသွေးသွင်းမှရမယ်လေနော်။အသွေးရှိမှအသက်ရှင်ခြင်းရဖြစ်မယ်။ဒါကြောင့်လူတစ်ယောက်ကဒီကိုလုပ်တဲ့အပြစ်တွေတရိတ်ဆန်လေးတွေရဲ့အသွေးကိုသွင်းပြီးတော့တန်ကြီးပေါ့နော်ပြစ်တရားရဲ့အခါတည်ခြင်းဆိုတဲ့ဒဏ်ကိုသူကတရိတ်ဆန်လေးကပေးဆက်ပြီးကိုစားပေးဆက်ပြီးရကိုစားပဲဒါပေမဲ့ဒီတရိတ်ဆန်ကဘာမှမလုပ်ပေးနိုင်ပါဘူးဒါတနေ့ခရစ်တော်လောကတွေမှာအတိကပ်ပြီးပေးဆက်ပေးမယ်ဆိုတဲ့ဟာကိုယုံကြည်မျှော်လင့်ခြင်းနဲ့ဒီအသွေးရဲ့ပုံဆောင်ချက်နဲ့အနာဂတ်အတွက်သူကပုံဆောင်တဲ့အရေးအနေနဲ့သူကဒီတရိတ်ဆန်လေးတွေကိုသွေးသွင်းပြီးတော့တတ်ဆင်မှုပြုရတာဖြစ်တယ်လေဆိုတော့ဓမ္မဟောင်းမှာတော့အချိန်ချင်းပေါ့မှားတိုင်းဒီအကောင်လေးတွေတက်ပြီးတော့အပြစ်ဖြေရရေးကိုပူဇော်ရတယ်ဒီနေ့သခင်ယေရှုလူစားတိခံယူအပြစ်ကြွေးအတွက်လောကတဲ့မှာတလောကလုံးအပြစ်တွေပေးဆက်ပြီးတော့တစ်ချိန်နဲ့အပြစ်သက်ရစ်ပူဇော်တယ်ကိုရစ်ပူဇော်တယ်အပြစ်ဖြေရရေးကိုပူဇော်ပြီးတော့နော်ရှေ့ပြထမ်းမြောက်သွားတဲ့သခင်ယေရှုခရစ်တော်အမိပြုဖို့ပဲရည်ကြီးတယ်အချိန်ချင်းခရစ်တော်လှုပ်ပေးစရာမလိုတော့ဘူးလေတစ်ချိန်နဲ့အပြီးသက်ပဲတစ်ချိန်နဲ့အပြီးသက်ရစ်ပူဇော်ခြင်းကလုံလောက်ပြီမဲ့တို့တွေကအသွေးတော်ကိုတော့အမိပြုပြီးတော့ဘုရားရဲ့အနိပါကိုတိုးဝင်ခြင်းကြရတာဖြစ်တယ်ဒီကျေးဇူးတော်ကာလဓမ္မသစ်ကာလမှာတော့အကောင်လေးတွေသွေးသွင်းပြီးရစ်ပူဇော်စရာမလိုတော့ပြီမဲ့ခရစ်တော်ရဲ့သွန်းလောင်းခဲ့တဲ့ပေးဆက်ခဲ့တဲ့အသွေးတော်ကိုအမိပြုခြင်းနော်အသွေးတော်တကိုးကိုတို့အမိပြုပြီးတော့မှဝန်ခံခြင်းကျေးဇူးတော်ချီးမွမ်းခြင်းနဲ့ကျေးဇူးပလင်ခြင်းကိုတိုးဝင်ရတာနော်ဘုရားဓမ္မချင်းကပ်ရတယ်ဝတ်ပြုရတယ်မိတ္တဟာရဖွဲ့ရတယ်ဆိုတဲ့အရာတော့ဒီနေ့တို့တွေလိုအပ်တယ်နော်ခရစ်တော်ရဲ့အသွေးတော်အမြဲတမ်း refer လုပ်နေရတာအမြဲတမ်းအမိပြုနေရတဲ့သဘောရှိပါတယ်နော်ဟုတ်ပါပြီလို့သူနဲ့တွဲထားတဲ့ကျမ်းပိုက်ကလေးထပ်ပြီးစဉ်းကြည့်အောင်နော်ဒီအရာတော့တိတုခန်းကြီး2အငယ်14နဲ့15မှာခရစ်တော်ရဲ့
ရွေးနှုတ်ပြီးခြင်းစွန့်ကြဲခြင်းအမှုအရာကြောင့်ရရှိတဲ့အကျိုးကျေးဇူးလေးတွေကိုဒီနေ့ထပ်မံပြီးတော့เนาะဒီကျမ်းပိုက်ကလေးနဲ့ဆင်ခြင်ရအောင် တိတုခန်းကြီးနဲ့အငယ်14မှ15ထိုသခင်ယေရှုခရစ်သည်ခတ်သိမ်းသောဒုစရိုက်မှငါတို့ကိုရွေးနှုတ်ခြင်းက၎င်းကောင်းသောအခြင်းဘက်၌စိတ်အားကြီး၍ပိုင်ထိုက်တော်မူသောအမျိုးကိုမိမိအဖို့စင်ကြယ်စေခြင်းက၎င်းကိုစွန့်ကြဲတော်မူပြီဤတရားစကားကိုဟောပြောခြင်းတိုက်တွန်းသွေးဆောင်ခြင်းဆုံးမပြစ်တင်ခြင်းတို့ကိုခတ်သိမ်းသောအာဏာနှင့်တကွဘယ်သူမျှတင့်ကိုမထီမဲ့မပြုစေနဲ့ ခရစ်တော်ရဲ့အသွေးတော်အဖြစ်เนาะရွေးနှုတ်ခြင်းချမ်းသာကိုရရှိထားတဲ့ယုံကြည်သူတိုင်းအတွက်เนาะဘာအကျိုးကျေးဇူးခံစားခတ်သိမ်းသောဒုစရိုက်မှလွတ်မြောက်စေဘူးခတ်သိမ်းသောဒုစရိုက်ပေါ့เนาะအမျိုးမျိုးသောဒုစရိုက်ကနေပြီးတော့မှသခင်ယေရှုရဲ့အသွေးတော်ဟာတို့တွေအတွက်ပိဆက်ပြီးဖြစ်တဲ့အတွက်ကြောင့်မလို့တဲ့เนาะလွတ်ချင်းချမ်းသာရတယ်လွတ်မြောက်ခြင်းရတယ်အပြစ်တကူကနေပြီးတော့မှလွတ်မြောက်ခွင့်ရသည်သာမကဘာရသေးလဲဆိုတော့ကောင်းသောအမှု၌စိတ်အားကြီးဖို့ဆိုတာကဝိညာဉ်အကျိုးအတွက်စိတ်အားထက်သန်စွာဝိညာဉ်အကျိုးအတွက်နော်ဒီလုတ်ဆောင်ခြင်းနဲ့စိတ်အားထက်သန်မှုလေးရရှိလာတယ်ဖခင်နဲ့ပတ်သက်တဲ့အရာကိုနော်သူတို့ဆောင်ရွက်ခြင်းနဲ့ဘုရားစကားနားထောင်ခြင်းနဲ့ဝိညာဉ်စန္ဒာလေးနဲ့နော်ကောင်းတဲ့အရာလေးတွေဝိညာဉ်အကျိုးဖြစ်စေမယ့်အရာလေးတွေကိုလှုပ်ဆောင်ခြင်းနဲ့နာခံတတ်တဲ့ဒီဝိညာဉ်စန္ဒာလေးရရှိလာတဲ့အတွက်ကြောင့်သူဟာနောက်တစ်ဆင့်ပေါ့နော်ဘာရစီလဲဆိုတော့ဝိညာဉ်အခွင့်အာဏာရတယ်တဲ့နော်ထိုခရစ်တော်ရဲ့အတိခံခြင်းပြည့်စက်ခြင်းနဲ့ဒီရွေးနှုတ်ခြင်းချမ်းသာအကြောင်းခရစ်တော်ရဲ့အသွေးတော်အဖြစ်အဖြစ်တကူကလွတ်မြောက်တယ်ပြီးတော့ကောင်းတဲ့အကျင့်ကိုကျင့်ဖို့စိတ်အထက်သန်မှုရရှိလာတယ်ဆိုတဲ့အကြောင်းလေးတွေကိုဒီနေ့ဝေငှခြင်းဟောပြောခြင်းဆုံးမသွန်သင်ခြင်းเนาะအပြစ်တင်ဆုံးမတဲ့အရာလေးတွေကိုပြုတဲ့အခါမှာတဲ့ခတ်သိမ်းသောအမှုကိုเนาะပြုတဲ့အခါမှာဖျားပေးတဲ့အခွင့်အာဏာနဲ့လုပ်ပါတယ်တိတုကိုတမန်တော်ရှင်ပေါလုကဆုံးမသွန်သင်တယ်ဘယ်သူမှအပြစ်တင်ခွင့်မရှိဘူးဆိုတော့သူတို့ဘာအပြစ်တင်ခွင့်မရှိဘူးဖျားလည်းကိုအပြစ်မတင်ဘူးလူကလည်းအပြစ်ထောက်เสียမရှိဘူးဘာလို့လဲဆိုတော့ဝိညာဉ်အခွင့်အာဏာလို့ပဲတဲ့ဝိညာဉ်အခွင့်အာဏာဆိုတော့ဖျားအခွင့်နဲ့လုပ်တာလူကဇာတိနဲ့ကိုယ်စန္ဒာနဲ့စိတ်အားကြီးမှုနဲ့လုပ်လို့ရတာမဟုတ်ဘူးလေဝိညာဉ်အရာဆိုတာကဖျားရဲ့အခွင့်เนาะဖျားပြီးတဲ့လုတ်ပိုင်ခွင့်เนาะဆိုတော့အဲ့ဒီຢာကလည်းဒီနာခံတဲ့ဝိညာဉ်စန္ဒကိုလေ့ကျင့်ပြီးတော့နော်ဖျားနဲ့ပတ်သက်တဲ့အရာမှာစိတ်အထက်သန်မှုနဲ့ဖျားအထဲထဲကလှုံ့ဆော်ပြီးတဲ့စန္ဒနော်အလိုရှိစေခြင်းက၎င်းအချင်းချင်းစေခြင်းက၎င်းသူတို့အထက်၌စေတနာတော်အပြင်ပြုပြင်တော်မူသောသူကဘုရားသခင်ပြီးအထက်ထဲကဘုရားသခင်ပြည့်စုံပြီးတဲ့စန္ဒလေးနဲ့သူတွေအားထုတ်ရဖြစ်တယ်အဲ့လိုအားထုတ်ရင်းနဲ့ပဲဘုရားသခင်ကလုတ်ပိုင်ခွင့်ပေးလာတာနော်အဲ့ဒီအရာကိုဒီနေ့သဘောပေါက်ဖို့ပထမတစ်ခုကတော့ဒီနေ့ခရစ်တော်ရဲ့တခါတည်းသောအသွေးသွင်းခြင်းအပြင်နော်ဒီအသွေးတော်တကူအမိပြုပြီးဝိညာဉ်တတ်စင်မှုကိုပြုဖို့ပထမကျမ်းပိုက်ကလေးကဝိညာဉ်တတ်စင်မှုပြုတဲ့အခါမှာလေဒီနေ့ဘယ်လိုအကျိုးကျေးဇူးခံစားရလဲဆိုတော့နော်ဒီတယောတိကူမှာလေတယောတိခုနှစ်မှာလေဘုရားသခင်ဒီအလင်း၌ရှိတော်မူတဲ့ကဲ့သို့ငါတို့ဒီလည်းအလင်း၌ခြင်းတယ်လျင်အချင်းချင်းမိတ္တာရဖွဲ့ခြင်းရှိကြသည်ဖြစ်၍ဘုရားသခင်သားတော်ယေရှုခရစ်ရဲ့အသွေးတော်သည်ငါတို့အပြစ်ရှိသမျှကိုဆေးကြောတယ်ဆိုတော့မိတ္တာရအလင်းထဲမှာနော်တယောက်နဲ့တယောက်အလင်းထဲမှာမိတ္တာရဖွဲ့တယ်ဆိုတော့ဝိညာဉ်အကျိုးအတွက်ပေါ့တယောက်နဲ့တယောက်တတိခံတယ်ဝေငှတယ်ဆူတောင်းတယ်ဟလာဒီဝိညာဉ်အကျိုးဖြစ်စေတဲ့မိတ္တာရစီဝေခြင်းထဲမှာတယောက်နဲ့တယောက်နော်ခွန်အားယူဖို့ဒီတမန်တရားနီလန်ဘုရားသခင်ရဲ့အပြစ်လွတ်ခြင်းနီလန်လေးတွေကိုမိတ္တာရထဲမှာကြားတဲ့အခါမှာသူကစိတ်လုံးတန့်စင်လာတယ်ခွင့်လွတ်ခြင်းနီလန်ကိုနားလည်လာတယ်ဘုရားရဲ့မြတ်တာကိုနားလည်လာတယ်ဘုရားရဲ့အသွေးသွင်းခြင်းနဲ့ကယ်တင်ခြင်းဧဝံဂေလိတရားကောင်းကောင်းသဘောပေါက်လာတယ်မိတ္တာရထဲမှာအဲ့တော့စိတ်လုံးတန့်စင်လာတာပေါ့နော်ဆိုတော့ဒီ
ဒီလိုအသွေးတော်ကိုအမိပြုတယ်ဆိုတဲ့အခါမှာတခါတည်းခရစ်တော်ကအဖြစ်တွေလောဘကတည်းကအသေးခံတယ်နော်အသေးချင်းတရားကလွတ်ပြီးဆိုတာနဲ့တမလို့မှာကောင်းကင်ဝင်ရမယ်ဆိုတာလောက်နဲ့ရက်နေဖို့တော့မဟုတ်ဘူးနေ့စဉ်အသက်ရှင်မှုမှာအသွေးတော်တကူအမိပြုဖို့လိုတယ်အသွေးတော်တကူအမိပြုတယ်ဆိုတာဝိညာဉ်မိသားတော်ဖွဲ့ပြီးတော့နော်ကိုယ့်ရဲ့နေ့စဉ်ပေချန်တဲ့အညစ်အကြေးလေးတွေကိုဆေးဖို့ကြောဖို့နော်ခရစ်တော်ရဲ့အသွေးတော်တကူအမိပြုတယ်ဆိုတာကဝိညာဉ်မိသားတော်ထဲမှာတယောက်နဲ့တယောက်ဝိညာဉ်ပံ့ပိုးမှုပြုပြီးတော့ခရစ်တော်ရဲ့ခွင့်လွှတ်ခြင်းနားလည်ဖို့ပြောတာနော်နားလည်ဖို့ပြောတာဘုရားမြတ်တာဘုရားရဲ့တစ္ဆာဘုရားရဲ့ဖြောင့်မတ်ခြင်းကိုနားလည်ဖို့နော်ပြင်ဆင်ထားတယ်ဆိုတာကိုနားလေ့ကျင့်ဖို့လိုသလိုထာဝရရွေးနှုတ်ခြင်းကျေးဇူးလို့ပြောထားတဲ့အတွက်ကြောင့်မလို့ထာဝရကာလတိုင်အောင်နော်တည်တဲ့ဝိညာဉ်ဘုံတည်နဲ့တို့တွေအားထုတ်ဖို့ဖြစ်တယ်ဝိညာဉ်ဘုံတည်နဲ့လည်းအားထုတ်ဖို့ဖြစ်တယ်လေ့ကျင့်ဖို့ဖြစ်တယ်ဒါ spiritual exercise ပဲဒါကဟိဘရဲ9မှာလည်းပြောထားသလိုเนาะဒီနေ့နှစ်တီမှာလည်းဝိညာဉ်အခွင့်အာဏာလေးနဲ့ဝိညာဉ်စန္ဒဘုရားပေးတဲ့ဝိညာဉ်စန္ဒလေးကိုရယူပြီးတော့เนาะထာဝရဘုံကြီးအတွက်အားထုတ်ဖို့လေတုံ့တင်ထားတဲ့အကြောင်းအရာလေးဖြစ်ပါတယ်ဒါကြောင့်ပထမဆုံးပေါ့နော် title လေးစဉ်းစားကြည့်အောင်ပထမဆုံးခေါင်းစဉ်လေးကတော့ spiritual cleansing အကြောင်းပေါ့နော် so purification ပေါ့ spiritual purification to practice divine habits တဲ့နော် so divine habits ဆိုဘုရားနဲ့ဆိုင်တဲ့အလေးအထလေးတွေကိုလေ့ကျင့်ဖို့လိုတယ်ဘုရားနဲ့ဆိုင်တဲ့အလေးအထကိုလေ့ကျင့်ရန်ဝိညာဉ်သက်စင်မှုပြုခြင်းဆိုတဲ့အကြောင်းအရာလေးကိုစဉ်းစားကြည့်ရအောင်နော်ဆိုတော့ daily life မှာနေ့စဉ်အသွေးတော်တကူအမိပြုပြီးတော့စင်ကြယ်မှုပြုဖို့နော်ထာဝရနဲ့ဆိုင်တဲ့ဘုန်းကြီးအတွက်နော်လေ့ကျင့်ဖို့ရယူဖို့ပြင်ဆင်ရမယ်ဆိုတဲ့အတွက်ကြောင့်မလို့ပထမဆုံးရွေးချယ်ထားတဲ့ကျမ်းပိုက်ကလေးရတော့လို့နှစ်တိတဲ့အငယ်9နဲ့10ကိုဖတ်ကြည့်အောင်နှစ်တိအခန်းကြီး1အငယ်9မှ10ဖျားခင်သည်ငါတို့ကျင့်သောအကျင့်ကိုထောက်တော်မမူရှေးကပ်ကာလမရောက်မီယေရှုခရစ်အားဖြင့်ငါတို့အဖို့ကိုရောတိုင်းကြံစီတော်မူသောကျေးဇူးတော်နှင့်အညီငါတို့ကိုကယ်တင်၍တန်ရှင်သောအရာ၌ခေါ်သွင်းတော်မူ၏ထိုကျေးဇူးတော်ကငါတို့ကိုကယ်တင်သောသခင်ယေရှုခရစ်ပေါ်ထွန်းသည့်အရာမှာယခုထင်ရှားလျက်ရှိ၏ထိုသခင်သည်တေခြင်းအကြောင်းကိုပယ်ရှား၍အသက်ရှင်ခြင်းအကြောင်းနှင့်မဖောက်ပြန်ခြင်းအကြောင်းကိုဧဝံဂေလိတရားအဖြစ်ထင်ရှားစေတော်မူပြီဘုရားသခင်ကတဲ့ငါတို့ရဲ့အကျင့်ကိုမမှတ်ဘူးတဲ့ဟုတ်ဆို God's plan ရှိတယ်ဘုရားသခင်ကရှေးကပ်ကာလမတိုင်ခင်ကတည်းကအစီအစဉ်ရှိပြီးသားနော်လူတိုင်းအတွက်ခရစ်တော်ရဲ့အသွေးသွင်းခြင်းနဲ့အပြစ်ဖြေခြင်းအခွင့်ကိုဒီနေ့ယေရှုခရစ်အားဖြင့်ပြင်ဆင်ပေးမယ်ဆိုတာကအကျင့်စီရှိပြီးသားနော်လူစားတိခံမယ်ခံခဲ့ပြီးပါပြီအခုလည်းထင်ရှားလျက်ရှိတယ်ယေရှုခရစ်တော်ရဲ့အသွေးသွင်းပြီးတော့အပြစ်လွတ်ခြင်းအခွင့်ဟာဘာကြီးကြီးစုရလဲဆိုတော့တန်ရှင်းခြင်းအတည်နဲ့ယက်တည်နိုင်တယ်နော်တန်ရှင်းခြင်းအတည်နဲ့တန်ရှင်းခြင်းတဲသို့ခေါ်သွင်းတယ်လို့ကျမ်းစကားမှာရေးထားတယ်နော်ဆိုတော့တန်ရှင်းခြင်းတဲသို့ရောက်သွားတယ်ဆိုတော့တန်ရှင်းသူဖြစ်လာတယ်တန်ရှင်းသူ saints ပဲပြောမယ်ဆိုနော်တန်ရှင်းသူပဲကိုယ်ခွန်အားနဲ့ကိုဒါတန်ရှင်းအောင်လုပ်လို့ရတာမဟုတ်ဘူးဖျားပေးမှရတာနော်ကိုယ်ခွန်အားနဲ့ကိုတန်ရှင်းအောင်ကြိုးစားကျင့်ကြံလို့ရတာမဟုတ်ဘူးတဲ့နော်ကိုအကျင့်ကိုမထောက်ဘူးတဲ့ဖျားပေးတဲ့စုကျေးဇူးလေးတစ်ခုပါပဲတန်ရှင်းခြင်းဆိုတာဘုရားသခင်ကတန်ရှင်းသူဖြစ်တတ်မှတ်ပေးလိုက်တာနော်တန်ရှင်းခြင်းအတည်ထဲမှာခေါ်သွင်းလိုက်တာဆိုတော့ဒီတန်ရှင်းခြင်းစုကြည်စုလေးကိုဘုရားသခင်ကပြင်ဆင်ပေးတယ်နော်ကိုအကျင့်ကြောင့်မဟုတ်ဘူးဘုရားသခင်ပေးတဲ့ gift spiritual gift ပြီးတော့ဘာရသေးလဲဆိုတော့တေခြင်းနဲ့ဆိုင်တဲ့အကျင့်ကိုပယ်ရှားပေးတယ်နော်လူဟောင်းရဲ့အမှုအကျင့်တွေပေါ့တေခြင်းနဲ့ဆိုင်တဲ့မစုံလင်တဲ့အကျိုးစားအထောက်မှုတွေနော်ဖြစ်တရားနဲ့ဆိုင်တဲ့နော်လူဟောင်းရဲ့အမှုအကျင့်တွေအကျင့်ဒလိတွေအဲ့ဒီအရာတွေအားလုံးကိုဖယ်ရှားနိုင်တယ်နော်ဇာတိခွန်အားအစွမ်းနဲ့ဝိညာဉ်အရာလေးတွေလှုပ်ဆောင်တာပါတယ်ကိုယ့်ရဲ့စိတ်လိုလိုက်ပြီးတော့တက်မဲ့ခြင်းနဲ့အပြစ်ထဲမှာနော်ကျူးလွန်တတ်တဲ့
lita habits လေးတွေကိုဖယ်ရှားနိုင်တယ်ဆိုတာကိုလည်းတွေ့ရတယ်ဒီတန်ရှင်းခြင်းပါရမီရတဲ့အတွက်ကြောင့်မလို့မတန်ရှင်းတဲ့အမှုအကျင့်တွေကိုဖယ်ရှားပြီးတယ်ဘုရားသခင်နှုတ်ကပတ်တော်နော်သခင်ခရစ်တော်ရဲ့အသွေးတော်ဆိုတော့ကျူးလွန်လိုက်တဲ့အပြစ်တွေကိုလည်းဆေးကြောပေးသလိုနောက်ကျူးလွန်အောင်မဲ့အပြစ်တွေကိုလည်းမလုံမိဖို့ကြွယ်ကာပေးတယ်နော်ကိုအပြစ်ရှိသမျှဖော်ပြတောင်းပါလေငါတို့ရှိသမျှအပြစ်တွေလွတ်ပြီးတော့ဒုစရိုက်ရှိသမျှနဲ့ကင်းစေခြင်းကဒုစရိုက်ရှိသမျှနဲ့ကင်းစေခြင်းကဘုရားတတ်နိုင်တယ်ဆိုတာထပ်မလုပ်ဖို့နောက်ထပ်မလုပ်ဖို့လည်းကြွယ်ကာပေးတယ်လို့ပြောတာနော်အဲကြောင့်မလို့ဒီခရစ်တော်ရဲ့ကျေးဇူးတရားဆိုတဲ့အသွေးတော်တကူအပြင်တန်ရှင်းခြင်းအသီးနဲ့လူဟောင်းရဲ့အမှုအကျင့်အပြစ်တရားရဲ့လွှမ်းမိုးမှုအောက်ကနေလွတ်မြောက်ခွင့်ရတယ်လို့နောက်ဆုံးတော့အမှန်တော့တက်ရှင်ခြင်းမဖောက်ပြန်တဲ့နော်အကျိုးအတွက်အားထုတ်နိုင်တယ်ဆိုတော့ထာဝရနဲ့ဆက်ဆိုင်တဲ့ဘုံအသီးဝိညာဉ်အကျိုးအတွက်သူကအကျိုးစားအားထုတ်ခွင့်ပေးထားတယ်ဆိုတာလေးကိုနားလည်ရတယ်ဆိုတော့ဒီထာဝရရွေးနှုတ်ခြင်းချမ်းသာဆိုတာကလောကမှာပဲအပြစ်တကူကလွတ်မြောက်ဖို့မဟုတ်ဘူးเนาะကောင်းကင်မှာလည်းဘုရားသခင်ပေးမဲ့ဘုံအသီးနဲ့ပြည့်စင်ထားတဲ့ဆုလက်เนาะရှိနေတယ်ဆိုတာကိုဒီနေ့အားထုတ်ဖို့เนาะနားလည်ရင်တော့ပြည့်စင်ဖို့အားထုတ်ဖို့အမိပြုဖို့အသွေးတော်တွေကိုအမိပြုပြီးတော့အားထုတ်ဖို့ရှိတယ်ဆိုတဲ့အကြောင်းလေးလည်းပြောချင်တယ်တွေ့ထားတဲ့ example လေးကတော့ဗျာဒိတ်ခန်းကြီး9အငယ်73နဲ့14ကိုလည်းเนาะဥပမာလေးနေနဲ့တို့တွေထပ်မံစဉ်းစားကြည့်ရအောင်ဗျာဒိတ်အခန်းကြီး9အငယ်73မှ14အသက်ကြီးသူတစ်ပါးကလည်းဖြူသောဝတ်လုံကိုဝတ်ဆင်သောဤသူတို့သည်အဘယ်သူနည်းအဘယ်အရက်ကလာကြသနည်းဟုငါအားမေးမြန်းလျင်ငါကသခင်ကိုတော်သိပါ၏ဟုပြန်လျှောက်လေ၏သူကလည်းဤသူတို့သည်ကြီးစွာသောဆင်းရဲဒုက္ခတွေကထွက်မြောက်၍မိမိတို့ဝတ်လုံကိုတိုးတငယ်၏အသွေး၌လျှော်၍ဖြူစေသောသူဖြစ်ကြသည်ဒီရာတော့ rapture ဆိုတဲ့ခရစ်တော်ဒုတိယကျင့်ကြွလာခြင်းပထမပိုင်းပေါ့အသင်းတော်ကိုသိမ်းဆည်းတဲ့အခြေယုံကြည်သူတွေကိုသိမ်းဆည်းတဲ့အချိန်ကာလ rapture ပြီးရင်ဖြစ်မဲ့ကောင်းကင်မှာဖြစ်မဲ့နော်ဒီတက်တီပေါ့ဘုရားသခင်ရှိပါတိုးဝင်ရတယ်ပလင်တော်နော်ခရစ်တော်ရဲ့ပလင်တော်ရှိမှာရက်ရတဲ့အခြေအနေလေးကိုပြောတာပါအဲ့တော့တက်ကြီးသူတစ်ပါးကောင်းကင်တမန်ကပြောတယ်တဲ့ဒီဖြူသောဝတ်လုံဝတ်ထားတဲ့သူတွေကဘသူတွေလဲလို့မေးတဲ့အခါကျတော့ကိုရောသိပါတယ်တဲ့ဟုတ်လားကျွန်တော်တော့မသိပါဘူးပေါ့နော်ကိုရောသိတယ်ကိုရောသိတယ်ဆိုလည်းပြောပါဦးကျွန်တော်မသိပါဘူးပေါ့ဟုတ်လားအဲ့တော့ကောင်းကင်တမန်ဘာပြောလဲဆိုတော့ဒီကြီးစွာသောဆင်းရဲဒုက္ခတွေကထွက်မြောက်၍တဲ့နော်တိုးတငယ်ရဲ့အသွေးတော်နဲ့မိမိတို့ဝတ်လုံကိုလျှော်ဖွတ်ဆေးကြောထားတဲ့တန့်စင်ခြင်းကိုပြုတဲ့သူတွေပါတဲ့ဆိုတော့လောကမှာတော့လောကရန်တရားဖြစ်စည်းမှုတွေနော်ဆိုတာကလူတိုင်းကြုံရတာပဲလောကရန်တရားတွေဒုက္ခတွေဆင်းရဲအခက်အခဲတွေကြုံရပြီဆိုရင်ဘာဖြစ်လဲဆိုလူကစိတ်လုံးညစ်ပြီးတာပဲစိတ်လုံးမှာဒေါသထွက်တယ်စိတ်ဆိုးတယ်လောကီနီးလန်းနဲ့ဖြည့်ရှင်းတယ်နော်ကိုယ်ခွန်ကအစွမ်းပေါ်မှာကိုအမိပြုပြီးတော့နော်သူတို့ဒီကိုညံနဲ့နော်ပြဿနာကိုဖြည့်ရှင်းတယ်တချို့လည်းငွေနဲ့ရှင်းပလိုက်တာရှိတယ်တချို့ကြလည်းပါဝါနဲ့ရှင်းလိုက်တာရှိတယ်တချို့ကြတော့လည်းလက်နဲ့ပစ္စည်းနဲ့ရှင်းချလိုက်တာရှိတယ်တယောက်တယောက်မတူပေါ့နော်ဒါမဲ့တဲ့ဒီဝတ်လုံဖြူသောဝတ်လုံနဲ့နော်ခရစ်တော်ရဲ့တရားပလင်ရှိမှရက်နေတဲ့သူတွေကတော့ကိုနီးကိုဟန်ကိုခွန်အားအစွမ်းနဲ့လောကီနီးလန်းနဲ့ရှင်းတဲ့သူတွေမဟုတ်ဘူးခရစ်တော်ရဲ့အသွေးတော်နဲ့ထွက်မြောက်ရာသို့ရောက်တဲ့သူတွေဘုရားနီးလန်းနဲ့ဖြည့်ရှင်းတယ်ဘုရားခွန်အားနဲ့ကြော်ဖြတ်တယ်ဘုရားအချိန်ဆောင်တဲ့တီးခံတဲ့အခါမှာအောင်မြင်တဲ့သူဖြစ်လာတယ်နော်ဒီဆင်းရဲဒုက္ခကြီးစွာသောဆင်းရဲဒုက္ခအတွေ့အကြုံတွေကနေပြီးတော့မှ
ဖះတကူတော်နဲ့ထွက်မြောက်လာလမ်းကိုရရှိခံစားရတဲ့အတွက်ကြောင့်ဆိုတော့ဖះတကူတက်တည်ပေါ့ဖះမဆောင်မှုတက်တည်ရရှိတဲ့အတွက်ကြောင့်အောင်မြင်တဲ့သူတွေဖြစ်တယ်เนาะဆိုတော့အသွေးတော်နဲ့မိမိတို့ဝိလုံကိုဆေးကြောတဲ့သူဆိုတာကခရစ်တော်ပြောရမလားရေချိုးပြီးတဲ့သူကတော့နောက်တစ်ခါရေချိုးစရာမလိုဘူးเนาะခြေထောက်ကလေးလက်ကလေးပဲစီးပါဆိုတော့ကဲတင်းကြီးရပြီးသားသူခရစ်တော်ရဲ့အသွေးတော်အဖြစ်ဒီနေ့ထာဝရအာမခံချက်เนาะအပြစ်လွတ်ခြင်းအခွင့်ဘုရားသားဖြစ်ခွင့်နဲ့ကောင်းကင်နိုင်ငံဝင်ခွင့်ကိုရထားပြီးသားဖြစ်တယ်born againเนาะဆိုတော့ဒီအပြစ်ဟောင်းဆေးကြောချောင်းကိုသဘောပေါက်တဲ့သူတွေပေါ့နော်နားလေတဲ့သူတွေအဲ့ဒီသူတွေရာတဲ့ဒီခရစ်တော်ရဲ့တရားပလင်ရှိမှာတော့ဖြူတဲ့ဝတ်လုံတော့ရပြီဝင်ဖို့တဖြူတဲ့ဝတ်လုံအဲ့ဒါပေမဲ့ဖြူတဲ့ဝတ်လုံကို तू ကဂယုမဆိုင်ဘူးအပေအတီပေါ့ဟိုနေရာထိုင်ဒီနေရာထိုင်ဟိုပေဒီပေချီပေလက်ပေနဲ့အဲ့ဒီပေကြံတဲ့အခါမှာတော့ဘာလို့မလဲဆေးရတာပေါ့နော်ဂယူမဆိုင်လို့တော့မရဘူးလीနော်ဒီအသွေးတော်နဲ့အမြဲတမ်းဆေးကြောတယ်ဘယ်လိုဆေးမလဲကိုယ့်အပြစ်ကိုဝင်ချတောင်းမှမယ်နောက်ဘာလို့အောင်မလဲဝိညာဉ်မိတ်တဟာရထဲမှာနှုတ်ကပတ်တော်ရဲ့နော်လမ်းညွှန်မှုနဲ့ဆေးကြောမယ်ကိုယ်စိတ်လုံးမှာအပြစ်ထဲမှာဆက်မသွားဘူးနော်နောက်ဘုရားခွင့်လွတ်တယ်ဆိုတာအကောင်သဘောပေါက်လာတယ်ဘုရားခွင့်လွတ်ခြင်းနဲ့ပြောထားပြီးသားလေခရစ်တော်ကဟေရှာ44မှာပြောထားပြီးသားမလားငွေ20မှာလေဘုရားသခင်ရှိမှနောင်တနဲ့ချိန်မြီးပြန်လာဖို့ပြန်လာတဲ့အခါမှာတိမ်လွှာတွေလို့တိမ်ထိုက်တွေလို့မင်းတို့ရဲ့ဒုစရိုက်အဖြစ်တွေကမှုတ်ထုတ်ပလိုက်ပြီဆိုဘုရားသခင်ကမှုတ်ပလိုက်တယ်မေ့ပလိုက်တယ်မှတ်ကိုမမှတ်ထားဘူးကောင်းကင်နိုင်ငံခရစ်တော်ရဲ့တရားပလင်ရှေ့ရောက်တဲ့အခါမှာလည်းမမှတ်ထားအောင်ခြေပလိုက်ပြီးသားနော်ခရစ်တော်ရဲ့တရားပလင်ရှိရင်ရှေ့ရောက်ရင်အဖြစ်တွေအကုန်ဖော်ပြပြီးတော့မှဒဏ်ပြီးမှာမဟုတ်ဘူးခရစ်တော်ရဲ့တရားပလင်ဆိုယုံကြည်သူတွေပဲရရတာအဲ့ဒါကအပြစ်ဒဏ်ခံမှုမဟုတ်ဘူးတဲ့ဘုန်းကြီးခံမှုဖြစ်တယ်နော်ဒီခရစ်တော်ရဲ့အသွေးတော်ကိုအမိမပြူပြစ်စလက်ခတ်နေတယ်ကိုယ့်ရဲ့ဝိလုံဖြောင်းမခြင်းဝိလုံဖြောင်းမခြင်းဝိလုံဆိုတော့ပြောချင်တာတန်ရှင်းခြင်းအတီလေးပါပဲဘုရားသခင်ပေးထားတဲ့တန်ရှင်းခြင်းအတီဖြောင်းမခြင်းအတီလေးကိုတန်ဖိုးမထားဘဲနဲ့ကိုယ်ဇာတိစိတ်လိုလာပြီးတော့နော်လောကီတက်မဲ့ခြင်းတွေမှာပဲနော်လောကီအမှုရာတွေတွေမှာပဲအချိန်ဖြုံးလောကရဲ့ဒီလွှမ်းမိုးမှုဖြည့်ဆည်းမှုတွေမှာပဲနော်ဒီအသက်ရှင်နေတဲ့သူတွေကတော့ဒါကအသွေးတော်တကူအမိမပြုတ်တဲ့အတွက်ကြောင့်မလို့တော့သူတို့ကဘုန်းတီတော့ရမှာမဟုတ်ဘူးခရစ်တော်တရားပလင်ရှိမှာရှက်ရမယ်နော်ရှက်ရမယ်ဆိုတာကတော့ဘုရားအဆက်ခွဲပြီးတော့သူ့ကိုဘာလုပ်မှာမဟုတ်ပါဘူးကို့မှာဘာမှမရှိတာဗောဘုန်းတီမရှိတော့သူ့မှာချို့ခရစ်တော်မျက်နှာချင်းမဆိုင်နိုင်တဲ့သဘောပါပဲခရစ်တော်နဲ့မျက်လုံးချင်းစုံတဲ့အခါသူကရက်လွှာချရတဲ့အတိုင်းဝိုင်းထဲမှာပါမှာပေါ့နော်ဒါပေမဲ့ခရစ်တော်ရဲ့အသွေးတော်တိုးတငယ်ရဲ့အသွေးတော်နဲ့မိမိဖြူတဲ့ဝိလုံကိုမိမိဖြောင်းမချင်းဝိလုံကိုဖြူစင်အောင်အမြဲတမ်းဂရုစိုက်တဲ့သူကတော့ဟိုမှာဘုန်းတီရှိတယ်ထာဝရဘုန်းတီအဲကြောင့်ဒီခရစ်တော်ရဲ့အသွေးတော်ကအဝေးအနာဂတ်တမလွန်အတွက်ပဲပြစ်စပြတာမဟုတ်ဘူးလောကမှာလည်းအမှားလုံးမိတဲ့အခါလူကအားနဲ့တက်တယ်လေအပြစ်လုံးမိတဲ့အခါဟိုထိုင်ဒီထိုင်ဟိုထိဒီထိဆိုတော့အဲ့ဒီຢာလေးကတော့အသွေးတော်နဲ့လျှော်ရတာပေါ့ပေတဲ့နေရာလေးတွေဆေးကြောရတာပေါ့နော်ချီဆေးပြီးလို့ပါပဲအဲ့လိုဆေးကြောတတ်ဆင်လိုက်တဲ့အမြဲတမ်းသူက spiritual cleansing အမြဲတမ်းသူကလေ့ကျင့်နေသူဖြစ်တယ်ဆို exercise အဲ့လိုအမြဲလုပ်တဲ့သူပေါ့နော် habit လေးကကြာလာရင်ဘာဖြစ်လဲ character ဖြစ်လာတာပဲဟုတ်လားဒီအလေးအထားလေးကအမြဲတမ်းပေတိုင်းဆေးကြောလာတဲ့အလေးထားလေးကတဖြည်းဖြည်းနဲ့နော်အကျင့်သားရလာတဲ့အခါကျတော့ Zarita character သူပုံတံကပြောင်းသွားတယ်နော်အရင်တော့ဒီအပြစ်ထဲမှာဆက်ပြီးတော့အပေအတီထဲမှာဆက်နေနေတော့ဘူးပေါ့နော်ထိုင်မချတော့ဘူးနော်လှဲမချတော့ဘူးလဲတာပြဿနာမရှိဘူးလှဲချတာပြဿနာရှိလှဲချပြီးမထတော့တာအဲ့လိုလူကခေါ်လို့မရဘူးဒါပေမဲ့ချော်လေးတဲ့သူကချက်ချင်းလက်ပြင်းချက်ချင်း
လက်ကမ်းချက်ချင်းထတယ်ထုရင်သူစူးစမ်းထားတယ်သူကဒါပေမဲ့အစိုးရကလေးကလမ်းမလျှောက်ချင်လို့ထိုင်နေသူကတော့ဘလို့မှထူပေးလဲသူကအီလီခိုပြီးတော့နော်ပြန်ပြီးတော့လှဲချပြင်ပါပဲအိတ်ချင်အောင်ဆောင်တဲ့သူကနှိုးရခက်တယ်ဆိုတဲ့သဘောမျိုးပဲနော်သူကနိုးမှမနိုးချင်တာသူကအိတ်ပဲအိတ်ချင်နေတော့လေဘလို့မှပြောလို့မရဘူးဒါပေမဲ့အိတ်ငိုက်သွားတာမတော်တဆပေါ့နော်အိတ်ငိုက်သွားတယ်ဆိုတဲ့လူကတော့နှိုးလိုက်ရှင်sorry အိတ်ပြိုသွားတယ်ဆိုချက်ချင်းပြန်ထအဲ့လိုပဲနော်မတော်တဆချော်လေးတော့လဲတဲ့သူလက်ကလေးဆွဲထူရင်သိကြည့်စုတင်တာနော်အဲ့သဘောပါပဲထိမှာပဲပေးမှာပဲလောကနဲ့တရားဖြည့်ဆည်းမှုတွေပတ်ဝန်းကျင်ရိုက်ခတ်မှုတွေနော်နေရာတိုင်းမှာပဲတိုင်းနိုင်ငံတိုင်းမှာပဲမြန်မာနိုင်ငံကျမှထူးထူးခြားခြားဟလာဒီဆင်းရဲဒုက္ခပြဿနာတွေဖြစ်နေတာမဟုတ်ဘူးလောကီနိုင်ငံအရက်မှာဒုက္ခဆိုတာသူ့နေရာနဲ့သူရှိပြီးသားပဲသူ့ပြဿနာနဲ့သူရှိပြီးသားပဲသူ့ယောဂပိုးနဲ့သူရှိပြီးသားပဲဒီမှာကဟလာကြောက်ရတဲ့ယောဂတစ်မျိုးဟိုမှာကြောက်ရတဲ့ယောဂတဖုံတယောက်နဲ့တယောက်ကမတူတဲ့ဟာလည်းရှိတယ်နော်အခြေခံအကြောင်းအရာတူတာတွေလည်းရှိတယ်ဒါကြောင့်နေရာတိုင်းနိုင်ငံတိုင်းမှာဘယ်နိုင်ငံဒီပိုကောင်းတယ်ဆိုတာမရှိပါဘူးပိုကောင်းတဲ့နိုင်ငံပိုကောင်းတဲ့အရက်ဒေတာကတော့ဘုရားသခင်နိုင်ငံပဲဘုရားသခင်အုပ်စိုးမှုဆိုတာကတိုင်းနိုင်ငံတိုင်းမှာဘယ်နိုင်ငံမှာနေမမြင်ရတဲ့ဘုရားသခင်ရဲ့အုပ်စိုးမှုမမြင်ရတဲ့ဘုရားသခင်ရဲ့ကွယ်ကာမှုမမြင်ရတဲ့ဘုရားသခင်ရဲ့ပံ့ပိုးမှုဆိုတာရှိတယ်လူတွေကတော့များသောအားဖြင့်နော်တိုင်းပြည်မငြိမ်မှုဖြစ်ရင်ဟလာအနာဂတ်တွေပျောက်တယ်အနာဂတ်တွေပျောက်သွားပြီဘာအင်တာနက်တွေဖြစ်လို့အနာဂတ်ပျောက်တယ်တဲ့အင်တာနက်ဖြစ်လို့အနာဂတ်ပျောက်เสียမရှိဘူးအနာဂတ်ပျောက်တာခရစ်တော်မရမှာခရစ်တော်နဲ့မသွားမှာခရစ်တော်ရဲ့လမ်းညွှန်မှုအတိုင်းနော်ဖွင့်ပြမှုအတိုင်းအသက်မရှင်တဲ့သူကတော့အနာဂတ်ပျောက်နေမှာပဲပျောက်เสียအကြောင်းမရှိဘူးဒါပေမဲ့ကိုဖြစ်ချင်တာကိုဆန္ဒအတိုင်းသာမဖြစ်ချင်တာကိုမျှော်လင့်တဲ့အရာပါလဲဆိုတော့လောကနဲ့ပတ်သက်တဲ့အရာပဲမျှော်လင့်နေတော့နော်လောကီပညာနော်လောကီပညာမျှော်လင့်နေအကုန်လုံးပေါ့ကန့်လန့်ကြီးဖြစ်သွားပြီဖြစ်စီပေါ်ဖြစ်လေလောကီပညာဟာသင်္ခါရပဲဖះကြောက်ခြင်းပညာဘာမှမပူလေဆရာပြောပြမယ်တခြားလူမပြောနဲ့နော်ဖိုးကြီးဥတမောင်တို့အားလုံးပုံသက်တွေအနေနဲ့စံနမူနာယူပြီးတော့နော်ပုံသက်တွေလိုက်နေရတယ်မလားသူဘယ်နှစ်တန်းအောင်လဲသိလား10တန်းအောင်မအောင်ဂျပန်ခေတ်လေဂျပန်ခေတ်အဲ့တော့သူ့မိဘတွေကပတ်စံသွင်းနိုင်တဲ့အရေးကြလို့ရှိရင်ကျောင်းလေးထားလိုက်2တန်းရောက်ပြီးတော့7တက်ပြီးတော့3တန်းလဲပတ်စံမပေးနိုင်4တန်းလဲမပေးနိုင်အဲ့လိုမျိုးပေါ့နော်ဖြီတယ်ဒါပေမဲ့ပတ်စံမသွင်းနိုင်တော့အတန်းမတက်ဘူးနောက်အချိန်တစ်ခုရောက်တဲ့အခါမှာကဲမင်း7တန်းကလည်းတက်လိုက်တော့ကွာဆို7တန်းပြေးတက်ဟာအောင်ပြန်ရောအောင်သွားပြန်ရောအဲ့တော့10တန်းမအောင်ခဲ့ပါဘူးဒီလိုနဲ့တိုင်းပြည်အစစ်မပြေတာနဲ့သူတို့ဒီလိုပါပဲဒါမဲ့လေအချိန်တန်တော့လေလုပ်ငန်းခွင်ဝင်ရတာပေါ့သူကတော့ငငယ်လေးတွေစက်ပြင်နာဝါသနာပါတယ်ဟလားဟိုဟာနဲ့ဝါယာကျိုးလေးနဲ့အယုတ်ကလေးလှုပ်လိုက်ဟိုဟာပြင်လိုက်ဒီစက်တွေပြင်လိုက်နေသူကဝါသနာဖျားပေးတဲ့ပါရမီဝါသနာလေးပါတော့ကဲနောက်ဆုံးတော့လီမြန်ဟောပေါ့နော် BOAC ပေါ့နော်လီမြန်နဲ့ပတ်သက်တဲ့အလုပ်ကိုရတယ်စက်ပြင်အလုပ်ကိုရတယ်ဒုတိယအငယ်ဆုံးဟိုပေါ့အင်ဂျင်နီယာပေါ့သူအောက်မှာတစ်ယောက်ပဲရှိတော့တယ်သူဒုတိယအငယ်ဆုံးတာဝန်ကြီးတယ်လုပ်တယ်လုံရင်းနဲ့ဒုက္ခတွေပြဿနာတွေအမျိုးမျိုးသူ့ကြောက်တွန်းတာတွေကြောက်ချတာတွေတိုက်ခိုက်တာတွေကြားထဲမှာဘုရားသခင်နောက်ဆုံးတော့ဟိုအင်္ဂလန်နိုင်ငံရောက်ပြီးတော့သူ့ကိုလင်းရင်ပြန်ပညာရက်ကိုသင်ရတယ်နော်သင်ယူရတယ်အဲ့တော့10တန်းတော့မအောင်တဲ့လူတစ်ယောက်ကသူ့အချိန်နဲ့သူဘုရားသခင်လှုပ်သွားတာတွေက10တန်းမအောင်လဲရတယ်10တန်းအောင်ပြီးဘာမှမဖြစ်ဘူးဘွဲရပြီးဘာမှမဖြစ်တဲ့သူတွေအများကြီးပဲနော်ဆရာမိတ်ဆွေတယောက်ပြောတယ်စီဒိုးနာမှာအလုပ်ခေါ်နေတယ်တဲ့ဘွဲရတယ်တဲ့ဘာလို့ပို့လဲဆိုတော့ဟိုမှာ laundry မှာတဲ့ wish your boy ဟဲ့ wish your boy ဘွဲလို့လားဟုတ်တယ်တဲ့ washing machine ကြီးကအင်္ဂလိပ်စာဖတ်တတ်ဖို့လိုတယ်အမလေးဘွဲရတဲ့သူတော့အင်္ဂလိပ်စာဖတ်တတ်ရလားမသိဘူးမြန်မာစာမေဂျာတို့ပါဆိုတော့ဘယ်ဖတ်လို့လွယ်မလဲနော်ဘွဲရတော့မှတိတ်ပန်တွဲမှရ
အဲ့တော့လောကီပညာတွေပတ်သက်လို့လုံးဝမနှမျောနဲ့လောကီပညာတွေပတ်သက်လို့ဆုံးရှုံးတယ်လို့မမျှော်လင့်နဲ့တို့တွေမျှော်လင့်ရမယ့်အရာအားထုတ်ရမယ့်အရာပါလေထာဝရနဲ့ပတ်သက်တဲ့အရာမျှော်လင့်မှုအရေးကြီးတယ်နော်တို့တွေထာဝရပတ်သက်တဲ့ဘုံအစီကိုဘုရားပြင်ဆင်ထားတယ်ကောင်းကင်ရောက်ရင်နော်ကိုယ့်ရဲ့ဝိလုံကိုစေကြောတတ်စင်မှုပြုပြီးတော့နော်စုံစမ်းခြင်းတွေကအောင်မြင်တဲ့သူထွက်မြောက်ရဲ့လမ်းဘုရားသခင်ပြင်ဆင်ပေးတဲ့ထွက်မြောက်လမ်းကိုနော်အမိပြုတတ်တဲ့သူဟုတ်လားမဟုတ်လားဆိုတော့အဲ့မှာဟိုကြရင်ပလင်တော်ရှိမှပေါ်လာမှာပဲဖြစ်တယ်နော်ဒါလေးကအနာဂတ်နဲ့ပတ်သက်တဲ့ဒါကဖြစ်ရကလေးပါပဲနော်ဒါကြောင့်ဒီဘုံဒီအတွက်တို့တွေကအခုချိန်လေးကလေ့ကျင့်ရတာ spiritual exercise နော်အမြဲလေ့ကျင့်မှုရှိတယ်ကောင်းပြီဒုတိယ title လေးသွားမယ်နော်အချိန်လေးတွေကိုတို့တွေငဲ့ကွက်သောအပြင်လို့ဒုတိယ title လေးကတော့ spiritual authority in Holy Spirit control ဆိုတဲ့အကြောင်းလေးကိုထပ်မံစဉ်းစားမယ်ဟုတ်ပြီခရစ်တော်ရဲ့ရွေးနှုတ်ပေးခြင်းအသွေးတော်အပြင်နော်ခတ်သိမ်းသောဒုစရိုက်ကနေလွတ်မြောက်တယ်။ကောင်းသောအကျင့်ဓလေ့ကိုစိတ်အားထက်သန်ဖို့ဆိုတဲ့ဝိညာဉ်ဆန္ဒလေးနဲ့အားထုတ်ဖို့လေနှုတ်ကပတ်တော်အပြင်တို့တွေကိုသိရတယ်။တို့တွေသိရတယ်။ပြီးတော့နော်ဒီကယ်တင်ရှင်အကြောင်းတရားခရစ်တော်ရဲ့ရွေးနှုတ်ပေးခြင်းအကြောင်းတရားကိုဟောပြောသွန်သင်ဝေငှပြောဆိုတဲ့အခါမှာခတ်သိမ်းသောအခွင့်အာဏာနဲ့ပြောပါလို့ပြောတဲ့အခါမှာ authority ရဖို့လိုတယ်ဖျားပြည့်လုတ်ပိုင်ခွင့်နော်အဲ့ဒီအကြောင်းလေးကတို့ဖြုတ်ခဲ့လို့မရဘူးဒါကြောင့်ဘာပဲလုပ်လို့ပေါ့နော်ဖျားအခွင့်နဲ့ပဲဖျားနီးလန်းနဲ့ပဲလှုပ်ဆောင်တတ်ဖို့နော်ဖျားနီးလန်းနဲ့သွားမှာဘုရားသခင်ကအတိမတ်ပြတာဒါကြောင့် spiritual authority အရေးကြီးတယ် spiritual authority in Holy Spirit control တရှင်တော်ဝိညာဉ်တော်ရဲ့ထင်ချုံမှုအောက်မှာရရှိတဲ့ဝိညာဉ်အခွင့်အာဏာအကြောင်းလေးကိုတို့တွေစဉ်းစားရအောင်เนาะကျမ်းစာမှာဘယ်လိုသွန်သင်ထားလဲဆိုတော့ယောမခန်းကြီး15အငယ်73ကိုဖတ်ကြည့်အောင်တင်တို့ဒီတရှင်တော်ဝိညာဉ်တော်ဤတကူအားဖြင့်မျော်လင့်ခြင်းပါရမီနှင့်ကြွယ်ဝစေခြင်းကယုံကြည်သောစိတ်ရှိ၍ဝမ်းမြောက်သက်သာခြင်းအမျိုးမျိုးတို့နှင့်ပြည့်စုံမည်အကြောင်းမျှော်လင့်ခြင်း၏ရှင်ဖျားသခင်သည်ကယ်မတနာတော်မူပါစေသောထာဝရရွေးနှုတ်ခြင်းကျေးဇူး redemption ထာဝရဖျားသခင်သည်ကယ်မတော်မူပါစေသော redemption ဆိုတဲ့ရွေးနှုတ်ပေးခြင်းခံစားရဖို့တဲ့နော်ဆုတောင်းချက်လေးပေါ့ဒါလေးကတမန်တော်ရှင်ဘောလူကဆုတောင်းပေးနေတယ်ဆိုတော့ဘာတက်ဆုတောင်းပေးတာလဲတဲ့ဒီနေ့ခရစ်တော်ရဲ့ဂျေဇုတရားအသွေးတော်တကူအပြင်တို့ရဘာရလဲဆိုတော့ဒီဝိညာဉ်အခွင့်အာဏာလေးကိုရလာတယ်နော်ခရစ်တော်ရဲ့ခုနဟိုပြစ်ခတ်သိမ်းသောဒုစရိုက်ကလွတ်မြောက်စေတယ်နော်ဝိညာဉ်စန္ဒာလေးနဲ့အားထုတ်လာတဲ့အခါမှာဝိညာဉ်အခွင့်အာဏာပေးတယ်သူကတကူလို့တုံးတာတကူဆိုတာတကူအခွင့်တကူကိုပြောတာနော်ယုံကြည်သူတန်းကိုတဲ့နော်တရှိသောဝိညာဉ်တော်ပေးတဲ့အခွင့်တကူနဲ့တဲ့တရှင်တော်ဝိညာဉ်တော်ပြတကိုးနဲ့ဆိုတာအခွင့်တကိုးဆို authority ဝိညာဉ်တော်ရဲ့ထိန်းချုပ်မှုအောက်မှာတွားတဲ့သူတိုင်းအတွက်ဘုရားသခင်ကအခွင့်တကိုးပေးတယ်အထိန်တော်လိုတာပေါ့နော်ဒီနေ့ဘုရားသခင်အလုံးလုံးမယ်ဘုရားသခင်အသုံးခံမယ်ဘုရားသခင်အကောင်းပြကြောင်းပြောမယ်ဆိုရင်ကိုကတော့ control loose ဖြစ်နေပြီးတော့ဘုရားအထိန်းချုပ်မှုအောက်ထဲမှာမတွားဘဲနဲ့တော့ကိုကဟလာလွှတ်ချင်းခွင့်ရှိတယ်လို့ဘယ်လိုတော့ပြောမလဲနော်ဆိုတော့စီးလို့ဘောင်းလို့ပြောလို့မှမရတာဆိုတော့ဖျားပေးတဲ့အခွင့်အာဏာနဲ့ပြောမှလူများယုံမှာပေါ့နော် powerless ဖြစ်လို့တော့မရအောင် powerless disciple ဖြစ်လို့မရအောင်နော် powerless disciple ဆိုတာကကိုပြောတာလုပ်တာကိုင်တာတက်တာမှာနှုတ်ကပတ်တော့မပါတဲ့အတွက်ကြောင့်သူကတကူမခံစားဘူးနော်ယုံကြည်ခြင်းရဲ့တကူမခံစားရဘူးเนาะဒါနှုတ်ကပတ်တော်ရဲ့အထင်းအောက်မှာသွားတဲ့သူတိုင်းကိုဘုရားသခင်ကဝိညာဉ်အခွင့်အာဏာ spiritual authority ပေးပါတယ်တဲ့အဲ spiritual authority ရမှာမျှော်လင့်ခြင်းအမှန်ကန်လာတာနှုတ်မရှင်တော့လောကနဲ့ပတ်သက်တဲ့အားပဲအာယုံဆိုင်နေတယ်ဘုရားနဲ့ပတ်သက်တဲ့အရာကိုအာယုံမရောက်ဘူး
ဒါကြောင့်မျောလင့်ခြင်းနဲ့တဲ့တိုးပွားပြည့်စုံဖို့ကျွယ်ဝပြည့်စုံဖို့ဒီမျောလင့်ခြင်းနော်ဝိညာဉ်မျောလင့်ခြင်းဝိညာဉ်အခွင့်အာဏာဆိုတာကဝိညာဉ်မျောလင့်ခြင်းကိုဖြစ်စေတယ်ဝိညာဉ်အကျိုးတော်မျောလင့်တတ်လာတယ်ကိုရတဲ့အချိန်လေးရတဲ့အခွင့်အရေးလေးမှာဘုရားသခင်လုတ်ပိုင်ခွင့်လေးတွေပြင်ဆင်ပြီးတယ်ဝိညာဉ်အကျိုးတော်ရွေးနှုတ်ဖို့ဝိညာဉ်အကျိုးတော်အသုံးခံဖို့နော်ဘုရားပေးပါတယ်ဝိညာဉ်အခွင့်အာဏာနဲ့အသုံးခံတတ်ဖို့ဘာလို့ရလဲမျောလင့်ခြင်းမှန်ဖို့လိုတယ်ဝိညာဉ်မျောလင့်ခြင်းကတဖြည်းဖြည်းတိုးပွားပြည့်စုံလာဖို့နော်တိုးပွားပြည့်စုံလာဖို့ဘုရားသခင်ကပြင်ဆင်ပေးတယ်ပြီးတော့ဘာဖြစ်လဲဘာဘယ်လိုလက်တွေ့လှုပ်ဆောင်မှုရှိလဲဆိုတော့တဲ့နော်ယုံကြည်ခြင်းအပြင်တဲ့နော်ယုံကြည်ခြင်းအပြင်ဟလာပြယုံကြည်သောစိတ်ရှိ၍ဝမ်းမြောက်တတ်တာခြင်း ယုံကြည်သောစိတ်ရှိဝမ်းမြောက်တတ်တာခြင်းတို့အမျိုးမျိုးနဲ့ပြည့်စုံဖို့ယုံကြည်ခြင်းအပြင်ဝမ်းမြောက်တတ်တာခြင်းဆိုတာယုံကြည်ခြင်းကိုအကောင့်ထဲပေါ်ပြီးတော့ဖျားပေးတဲ့တက်တည်ဖျားရဲ့မာစာမှုတက်တည်တွေနဲ့သူကခံစားရတဲ့အကြောင်းတက်တည်ခံထားတာအဲ့တော့ယုံကြည်ခြင်းဆိုတာလည်းနှုတ်ကပတ်တော်ပေးတဲ့ယုံကြည်ခြင်းဖြစ်ဖို့လိုတာပေါ့နော်ယုံနေဆိုတဲ့အခါမှာဒီနှုတ်ကပတ်တော်ကိုနားလေတာနှုတ်ကပတ်တော်ရဲ့ဒီဖွင့်ပြမှုကိုနားလေသွားတဲ့အခါကျတော့ तू ကယုံကြည်ခြင်းနဲ့အကောင့်ထဲပေါ်တယ်ယုံကြည်ခြင်းနဲ့အကောင့်ထဲပေါ်တဲ့အပေါ်မှာ तू ကတက်တည်ရတယ်ဘုရားရဲ့မားဆောင်မှုတက်တည်နဲ့ तू ကနော်တုံ့ပြန်ခံစားရတဲ့အသက်တာဖြစ်တယ်နော်ဒါဘုရားရဲ့ဝိညာဉ်တော်ထိန်းချုပ်မှုအောက်ထဲမှာမျောလင့်တက်လာတယ်ယုံကြည်ခြင်းနဲ့အကောင့်ထဲပေါ်တက်လာတယ်မျောလင့်ခြင်းဆိုတာလည်းနှုတ်ကပတ်တော်အပြင်ရတဲ့မျောလင့်ခြင်းပါပဲဝိညာဉ်တော်ကပေးတာနော်ဝိညာဉ်တော်ကပေးတာဒါကြောင့်ဒီ title လေးကတော့နော်တန်ရှင်သောဝိညာဉ်တော်ရဲ့ထိန်းချုပ်မှုအောက်မှာရရှိတဲ့ဝိညာဉ်အခွင့်အာဏာဘုရားရဲ့အထင်အောက်မှာသွားတယ်နှုတ်ကပတ်တော်ရဲ့အထင်အောက်မှာသွားတယ်ကိုယ်ဆန္ဒကိုလိုလိုက်တာမဟုတ်တော့ဘူးကိုယ် self willing နဲ့ပေါ့နော်ဘုရားနဲ့ပတ်သက်တဲ့အရာတွေကိုကြိုးစားလှုပ်ဆောင်တာမဟုတ်ဘဲနဲ့ဘုရားအခွင့်နဲ့နော်ဘုရားရဲ့ထိန်းချုပ်မှုအောက်မှာသွားရတဲ့အသက်တာဘယ်လိုမျိုးလဲယုံကြည်ခြင်းနဲ့သူအကောင့်ထဲပေါ်တယ်နော်နှုတ်ကပတ်တော်ပေးတဲ့ယုံကြည်ခြင်းကြောင့်နှုတ်ကပတ်တော်ပေးတဲ့မျှော်လင့်ခြင်းလည်းပြည့်စုံစေယုံကြည်ခြင်းသည်မျှော်လင့်သောအရာတို့ကိုမျက်မှောက်ပြုခြင်းဖြစ်၏ဆိုတဲ့အခါမှာမှန်ကန်တဲ့ယုံကြည်ခြင်းအပြင်မှန်ကန်သောမျှော်လင့်ခြင်းကိုရရှိလာပြီးတော့မျှော်လင့်ခြင်းဤအရှင်ဘုရားသခင်သည်တဲ့သင်တို့ကိုစောင့်မပါစေဆိုတော့ဘုရားသခင်ပေးတာဒီမျှော်လင့်ခြင်းရလဲနော်ကိုယ့်အကိုကြိုးစားပြီးတော့လူကျင်တော်ဆွတ်ဆက်မျှော်လို့ရတာမဟုတ်ဘူးလေနော်ထာဝရဘုန်းတည်ကိုမျှော်လင့်တက်လာတာဝိညာဉ်အကျိုးအတွက်မျှော်လင့်တက်လာတာဝိညာဉ်အကျိုးအတွက်မျှော်လင့်ပြီးတော့အားထုတ်တာအကောင့်ထဲပေါ်တာယုံကြည်ခြင်းနဲ့နော်ယုံကြည်ခြင်းနဲ့အကောင့်ထဲပေါ်တာအဲ့တော့ဘာရလဲဝမ်းမြောက်တက်တာခြင်းနဲ့ဘုရားစီကလာတဲ့ပံ့ပိုးမှုမားဆောင်မှုတက်တည်တွေပေါ့ဘုရားပြည့်တဲ့အရာမားဆောင်မှုတက်တည်ခံစားရတော့မဝမ်းမြောက်ဘူးလားဝမ်းမြောက်တာပေါ့ကိုယ်စိတ်ဒီမှာတက်တာမှုမရဘူးလားရတာပေါ့လောကနဲ့တရားဖြည့်ဆည်းမှုတွေမပြေလည်မှုတွေအစင်မပြေမှုတွေမျိုးကြားရနေပြီးတော့မှနော်တက်တာစွာနဲ့တက်တောင့်တက်တာနဲ့နော်ဘုရားသခင်ပြီးတဲ့ဟလာအတက်တာခြင်းကိုရတယ်နော်အဲ့ဒီຢာတွေကတမန်တော်ပေါလုကယောမမြို့မှာရှိတဲ့ယုံကြည်သူတွေရေးတာပါဘာလို့ယောမမြို့ကယုံကြည်သူတွေက self willing နဲ့ spiritually willing ကိုမခွဲနိုင်ဘူးဇာတိဆန္ဒနဲ့ဝိညာဉ်ဆန္ဒကြားမှာရှုပ်ထွေးပြီးတော့နော်ရှုပ်ထွေးပြီးတော့ဒီမြင်ရတဲ့တက်တည်နဲ့မမြင်ရတဲ့တက်တည်ကြားထဲမှာသူတို့မျောလင့်ခြင်းတွေမှာယုံကြည်အားကိုးမှုတွေမှာနော်အဲ့ဒီဝိညာဉ်အခွင့်အာဏာပျောက်ကွယ်နေတဲ့ယုံကြည်သူတွေကိုသူတိုက်တွန်းနှိုးဆော်ထားတာပဲဖြစ်ပါတယ် example လေးကတော့ဒါလည်းဗျာဒိတ်ကျမ်းမှာပါတဲ့နော်အနာဂတ်နဲ့ပတ်သက်တဲ့ဒီဘုံတည်အတွက်အားထုတ်နိုင်မှုဝိညာဉ်အခွင့်အာဏာနဲ့ sorry မရှိမှသေးပါပဲ
sorry ဟိုပြတိကတော့ application ကိုပြောတာပါ sorry အခုကဟို example လေးပြောအောင်မနော် example လေးကတော့နော်ရှင်မသက်ခရစ်ခန်းကြီး9အငယ်21ကနေ23မှာပါတယ်သခင်ခရစ်တော်ကိုယ်တိုင်နော်ဝိညာဉ်အခွင့်အာဏာနဲ့လုပ်ဖို့ဘုရားခင်နီလန်းနဲ့သွားဖို့နော်ဒီ spiritual willing ဝိညာဉ်စန္ဒာလေးနဲ့အထုတ်တတ်ဖို့ဆိုတာတွန့်တင်တယ်အဲ့တော့ negative ပေါ့နော်ဟို situation ဒီဝိညာဉ်အခွင့်အာဏာနဲ့မသွားဘဲနဲ့နော်လောကီအခွင့်အာဏာဘာသာတရားရဲ့ religious ရဲ့ authority နော်ကိုယ့်ရဲ့ဇာတိခွန်အစွမ်းနဲ့အားထုတ်ကြတဲ့သူတွေကိုခရစ်တော်ကိုယ်တိုင်အပြစ်တင်ရှုံချထားတဲ့အကြောင်းလေးကိုတို့တွေတွေ့ရမှာဖြစ်ပါတယ်ဒါကြောင့်ရှင်မသက်ခရစ်ဝင်ခန်းကြီး9အငယ်21မှ23ဖတ်ကြည့်အောင်သခင်ဟုငါ့ကိုလျှောက်တော်သူတိုင်းကောင်းကင်နိုင်ငံသို့ဝင်ရလိမ့်မည်မဟုတ်ကောင်းကင်ဘုံ၌ရှိတော်မူသောငါခမည်းတော်၏အလိုကိုစောင့်တော်သူသာလည်းဝင်ရလိမ့်မည်ထိုနေ့၌ကသခင်အကျွန်ုပ်တို့သည်ကိုတော်အခွင့်နှင့်ဆုံးမဩဝါဒပေးပါပြီမဟုတ်လောကိုတော်အခွင့်နှင့်နတ်ဆိုးတို့ကိုနှင်ထုတ်ပါပြီမဟုတ်လောကိုတော်အခွင့်နှင့်များစွာသောတကူတော်ကိုပြပါပြီမဟုတ်လောဟုများသောသူတို့သည်ရှောက်ကြလိမ့်မည်ထို့သောရှောက်ကြသောအခါတင်တို့ကိုငါအလင်းမသိအတ္တမအမှုကိုပြုတော်သူတို့ငါထံမှဖယ်ကြလောပယ်ကြဟုထိုသူတို့အားအတဲ့အလင်းငါပြောမည်တမန်တော်ဝိတ္ထုထဲမှာတော့ယေဘရဟိတ်တကေဝဆိုတဲ့ယေဘရဟိတ်တယောက်ရှိရလေယေဘရဟိတ်သူ့မှာသား9ယောက်ရှိတယ်သူသား9ယောက်ကနေပြီးတော့မှခရစ်တော်ရဲ့နာမကိုမွတ်ဆန်းပြီးတော့မှခါရနတ်ဆိုးတွေမောင်းထုတ်တာနတ်ဆိုးတွေမောင်းထုတ်တော့အဲ့နတ်ဆိုးကဘာပြောလဲဆိုတော့ယေရှုကိုငါသိတယ်ကွာတဲ့ပေါလုလည်းငါသိတယ်တဲ့မင်းတို့ငါမသိဘူးတဲ့ဆိုပြီးတော့မှသူတို့ရဲ့အဝတ်တွေကိုဆွဲချွတ်ဂုတ်ပေါ်တက်ကိုက်ခဲပြီးတော့ထုထောင်းပြီးတော့အဲ့ယေဘရဟိတ်တကေဝရဲ့သားဘာသာရေးအမှုဆောင်နေပါပဲเนาะဝီလစ်စလင်နဲ့အင်ကြီးတွေကျွတ်ဘောင်းမီတွေကျွတ်ပြီးပြေးရတာတခါတည်းเนาะဆိုတော့ဟလာသူများလောက်တာကိုကြည့်ပြီးတော့လိုက်လောက်တဲ့သူတွေရှိတယ်ကို့ဖျားခိုင်းတာမဟုတ်ဘူးเนาะသူများကဒီလိုလောက်တယ်ဆိုရင်ကိုယ်လည်းလိုက်လောက်တာမျိုးတွေရှိတာပေါ့เนาะဖျားကိုခိုင်းတာမခိုင်းတာမရှိဖျားရဲ့လမ်းညွှန်ချက်နဲ့မပါဘူးဒီလိုလောက်ရမယ်ဟိုလူကဒီလိုလောက်တယ်လူတွေကိုနော်ရဲ့လူတွေရဲ့နော်တတ်မှတ်ချက်လူတွေရဲ့ဒီနီလာနော်လောကီနီလာတချို့လဲလောကီနီလာတော့မဟုတ်တော့ကျန်းစာတွေကနီလန်ကိုယူတာရှိတယ်နော်ကျန်းစာနီလန်မယ်ပြောရမယ်ဆိုရင်မျက်စိမမြင်တဲ့လူတယောက်ကိုခရစ်တော်ကနော်ဟိုလက်တင်နေမျက်စိကိုရွှွနဲ့လူပြီးတယ်ပြီးတော့မှလက်တင်နေလက်တင်ပြီးတော့မှတခါရဲကြည့်မျောစီတယ်ဟာဝတ်ဝါရမြင်နေအဲ့တော့ကဲထပ်ခေါ်သွားတယ်လက်ဆွဲပြီးတော့မြို့ပြင်ခေါ်သွားတယ်ထပ်ကြည့်အောင်လက်ကလေးထပ်တင်တော့ရှင်းလင်းစွာမြင်နေအဲ့လိုပေါ့အကျဉ်းစာအဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်လာလူတွေလာမျက်စိမမြင်ဘူးလားရွှွလူနော်ရွှွလူပြီးတော့ညနာသစ်ပေးကြည်အောင်ပြောပြီးတော့ခဏလေးဟိုနေရာထပ်ခေါ်သွားမြို့ပြင်လောက်ခေါ်သွားပြီးတော့ကျန်းစာအောင်ခေါင်းပေါ်တင်တော်သေးတဲ့အရိုက်မခံရလို့ဆရာတာဖြစ်ခံခဲ့ဘူးတာလေနော်ဆရာအဲ့လိုမျက်စိမကောင်းဘူးဆိုတော့ဆရာမျက်စိကိုရွှွနေလိမ့်ပြီးတော့မျက်နှာတွေစလုံးနဲ့ရေသစ်ပေးရေတဆက်ကယေရှုတောက်ခိုင်းနော်တပတ်တော့ဟိုလည်းပြောင်းလဲကစားတမန်တရားမပိုင်းချကြောက်တယ်ဝိညာဉ်ထဲမှာအစိုးရတဲ့အော်တပမကြည့်ကိုရောဘာတွေလဲကိုရောပေါ့နော်ကျန်းစာထဲမှာသူတို့ကျန်းစာပဲကျန်းစာကိုနားမလဲတော့လေမှားသောအယူကိုယူတယ်ဆိုတော့သခင်ယေရှုပြောတယ်မလားမဿဲ22မှာအဲ့လိုဖြစ်နေတာဆက်ကရီတပလင်းတောက်လိုက်တယ်မျက်လုံးလေးခတ်ဆက်ကရီလည်းတောက်တပတ်လောက်တောက်ပြီးတယ်ကုံသွားရောပြန်တွေ့တယ် prophet ဆရာမနဲ့နော်ဘလို့နေလဲတိတ်တော့မထူးစီဟာမင်းယုံကြည်ခြင်းမှမရှိရတေရောနော်ဆ
ဆရာတယောက်ကတော့ဘာဖြစ်လဲဆိုတော့ပျောက်သွားရင်တော့အဲ့ဒါမင်းရဲ့ယုံကြည်ခြင်းမဟုတ်သူ့ရဲ့ယုံကြည်ခြင်းနဲ့ဆိုတော့နော်နားမလဲတဲ့သဘောမပေါက်ဘူးကိုလည်းနှုတ်နေတဲ့အခါကျတော့ဒီလိုအတွေ့အကြုံတွေလည်းကြုံခဲ့ဘူးပါတယ်နော်ကြုံခဲ့ဘူးပါတယ်အဲ့တော့ကျမ်းစာတွေကအဖြစ်အပျက်တွေကိုလည်းနားမလဲတဲ့အခါကျတော့နော်ဒီလောကီအမြင်လောကီရှုထောင့်နဲ့လောက်တဲ့သူတွေကဒီနေ့ဘလို့သခင်ယေရှုကပြောလဲဆိုတော့ငါ့ကိုသခင်ဟုခေါ်တော်သူတိုင်းကောင်းကင်နိုင်ငံသို့ဝင်ရလိမ့်မည်မဟုတ်တဲ့နော်ဆိုတော့ချိုခရိယန်ဘာသာဝင်ယုံနေလဲကောင်းကင်နိုင်ငံရောက်ချင်မှရောက်မှာနော်ကောင်းကင်နိုင်ငံကတော့ခရစ်တော်ရဲ့အသွေးတော်အပြင်အပြစ်လွတ်ခြင်းဂျေဇုနော်ဒီစိတ်လုံးတွေကတတ်ဆင်ပေးခြင်းဂျေဇုပေါ့နော်အပြစ်ကိုဆေးကြောတတ်ဆင်ပြီးတော့မှခရစ်တော်ခေါ်ပေးလက်ခံထားတဲ့သူမှသာလျှင်သူကတမလို့တဲ့အာမခံချက်ကိုအတွင်းထဲမှာကိုယ်တိုင်ရတာ born again ဆိုတာဖြစ်တာနော်ခေါင်းနဲ့ယုံနဲ့ဂျေဇုတော်ကြီးချီးမွမ်းတတ်ယုံနဲ့နော်ဧဝံဂေလိတရားကိုဟောပြောတတ်ယုံနဲ့မရဘူးအဖြစ်တွေနောက်တရပြီးတော့ခရစ်တော်စိတ်လုံးထဲမှာခေါ်ပေးလက်ခံထားမှာကယ်တင်ခြင်းရတာလေကယ်တင်ခြင်းတော့ရပါပြီတဲ့ဒါပေမဲ့တချို့တွေကြတော့လေနော်တချို့တွေကြတော့ဇာတိအခွင့်ဇာတိစန္ဒနဲ့သူတို့အစီခံနေတဲ့အသုံးခံနေတဲ့ခုနတကီဝရဲ့သားတွေလို့ပေါ့နော်ခရစ်တော်ရဲ့နာမကိုအလွဲအသုံးပြုကြတာလည်းရှိပြန်ရောတဲ့အလွဲသုံးပြုကြတယ်ခုနလောကီအမြင်လောကီရှုထောင့်နဲ့ဝိညာဉ်အရာကိုလှုပ်ဆောင်ကြတဲ့သူတွေလည်းရှိသေးတယ်နော်အဲ့တော့ခရစ်တော်ရဲ့တရားပလင်ရှိရောက်တဲ့အခါကျတော့ပြောတယ်သခင်ကျွန်တော်တို့ကိုရောရဲ့အခွင့်နဲ့နတ်ဆိုးတွေကိုမောင်းထုတ်ပါတယ်ကိုရောအခွင့်နဲ့ဆုံးမဩဝါဒတွေကိုလည်းပြီးပါတယ်ကိုရောရဲ့အခွင့်နဲ့ထူးဆန်းတဲ့နမိတ်လက္ခဏာအံ့ဖွယ်သောအရာတွေကိုလည်းပြပါတယ်ပြလို့ရတယ်နော်ပြလို့ရတယ်ခရစ်တော်ရဲ့နာမကတကူရှိတာပေါ့နော်ခရစ်တော်ရဲ့နာမကိုအမိပြုပြီးတော့လုပ်တဲ့သူတွေလည်းရှိပါတယ်အဲ့တော့အများသောသူတို့ဒီရှောက်ကြလိမ့်မည်အလူအများနော်အ ਨੇ စုမဟုတ်ဘူးအဲ့ဒါအများစုအဲ့လိုခရစ်တော်ရဲ့နာမတော်ကိုမှားယွင်းစွာအသုံးပြုနေကြတဲ့လူကတော့နည်းမလားများမလားကြည့်တော့ဒီမှာပဲပြောထားတော့ကြည့်လိုက်တော့အများသောသူတို့ဒီရှောက်ကြလင်တဲ့နော်ကိုရောကတင်တော့ငါအလျင်းမသိတဲ့ငါမသိဘူးတဲ့မင်းတို့လောက်တာတွေငါအတိမတ်မပြူတဲ့နော်ဆိုတော့ငါထမပယ်သွားကြလောဆိုပြီးတော့မှနှင်ထုတ်ဖယ်ရှားခြင်းဆိုတော့အတိမတ်မပြူတဲ့အခါကျသူတို့ဘာမှအကျိုးကျေးဇူးပေးစရာအကြောင်းမရှိဘူးပေါ့ကိုလောက်ရက်တွေကိုဘယ်လောက်ပဲရှည်တန်းတင်နော်ကိုလောက်ရက်တွေကိုမန်တက်တိုင်တက်ပြီးတော့ကိုရောရှင်မှာအကျိုးပေးဖို့ကောင်းကြီးပေးဖို့ဘယ်လောက်ပဲပြောကိုရောတော့အတိမတ်မပြူနော် reject ပေါ့နော်ကိုရောညှင်းပယ်လိုက်မှာပဲဖြစ်တယ်ဒါကြောင့်ဒီဇာတိလူစန္ဒနဲ့တွားတာ spiritual authority ဆိုတဲ့ဝိညာဉ်အခွင့်အာဏာနဲ့လုပ်တာမဟုတ်ဘူးဖျားပေးတဲ့လုပ်ပိုင်ခွင့်ဖျားအခွင့်နဲ့အစိခံတာမဟုတ်ဘူးနော်ဒီနေ့ဘုရားသခင်ကဝိညာဉ်တော်ရဲ့ထိန်းချုပ်မှုအောက်မှာတွားတဲ့သူဆိုတော့ဝိညာဉ်တော်ထိန်းချုပ်မှုအောက်မှာတွားတဲ့သူမှပြီးတာနော်နှုတ်ကပတ်တော်အထိန်းနဲ့မတွားတဲ့သူကတော့စီးလွတ်ဘောင်းလို့တမားတွေကတော့ဒါ self willing ပဲဇာတိဆန္ဒနဲ့တွားတာနော်နာခံခြင်းတရားကိုနော်နာခံတတ်တဲ့ဝိညာဉ်ဆန္ဒကိုမလေ့ကျင့်တဲ့သူတွေဖြစ်တယ် exercise မလုပ်တဲ့သူတွေဖြစ်တယ်နှုတ်ကပတ်တော်အထိန်းနဲ့သွားတဲ့သူမှနာခံတတ်တဲ့ဝိညာဉ်ဆန္ဒကိုနော်လေ့ကျင့်တဲ့အတွက်ကြောင့်သူက spiritual authority ရတာဝိညာဉ်အခွင့်အာဏာရတာဘုရားလုပ်ပိုင်ခွင့်ပေးတာအဲ့ဒီသူရဲ့အားထုတ်မှုမှာဘုရားအတိမတ်ပြုတာအဲ့တော့နာမတော်ကိုအလွဲသုံးတဲ့သူတွေရဲ့နော်အားထုတ်မှုတွေကိုဘုရားသခင်ကအတိမတ်မပြုဘူးအဲ့ဒါကိုမပိုင်းခြားတတ်ဘူးဆော်တာပဲဘာဖြစ်လဲကွာငါခရစ်တော်ဘယ်လိုပဲဖြစ်ပေါ့ဧဝံဂေလိတရားပဲမလားတရင်ကောင်းမယ်လေငါဝိညာဉ်ကျုပ်တော်ငါဟောပြောနေတာပဲငါလူတွေကိုကယ်တင်ခြင်းရအောင်ငါတွန်းတင်နေတာပဲဟလာဟိုအနာရောဂါပျောက်ဖို့လဲငါနော်ယေရှုနာမနဲ့ဆူတောင်းတယ်ကွာတကူသမိတ်နမိတ်လက္ခဏာတက်တည်တွေကွာကြည့်သူပြောင်းလဲသွားတွေ့လားဆိုတော့ဒါမျိုးတွေပြနိုင်ပါတယ်ချို့တွေကလည်း emotion နဲ့တ
ထားထက်လုပ်ပြီးတော့ထားတက်ပြီးတော့ခရစ်တော်ဟိုလုံယုံကြည်တဲ့လက်ခံနဲ့ပြောနောင်တရတယ်ပြောပြီးတော့ခဏပဲပေါ့ပင်မယ်ပြီးတော့ဒုံရင်အသက်တာဟောင်းနေပြန်ရောက်သွားတဲ့သူတွေလည်းအများကြီးပဲနော်အများကြီးပဲအဲ့တော့စစ်မှန်တဲ့ပြောင်းလဲမှုစစ်မှန်တဲ့ဝိညာဉ်အကျိုးကျေးဇူးလေးတွေကိုဝိညာဉ်အခွင့်အာဏာနဲ့ပဲလုပ်ဖို့ဘုရားသခင်ကခွင့်ပြုတာဖြစ်တယ်เนาะအဲ့တော့ဒီမှာတော့ဘုရားအခွင့်နဲ့အစီကံဖို့ဘုရားရဲ့နီလန်းနဲ့သုံးခံဖို့ပြင်ဆင်ရမယ်ဆိုတဲ့အရာလေးကိုဒီရှစ်မသက်ခရစ်ဝင်ကံကြီး9မှာပါတဲ့သခင်ခရစ်တော်ကိုယ်တိုင်ဥပမာပေးပြီးတော့တွင်တင်တဲ့အကြောင်းအရာလေးနဲ့ example ပေးထားပါတယ်ဒါကတော့ spiritual authority in Holy Spirit control တဲ့ဝိညာဉ်တော်ရဲ့အထင်အောက်ထဲမှာနော်ဝိညာဉ်အခွင့်အာဏာနဲ့အသုံးခံတတ်ဖို့အစီခံတတ်ဖို့အကြောင်းလေးကိုတို့တွေဒါလိုက်လျှောက်ရမယ့်အရာလေ့ကျင့်ရမယ့်အရာကိုဆရာပြောတာနော်ဒါဟိုဝိညာဉ်အကျင့်တလေးတွေကိုလေ့ကျင့်ရမယ့်အရာဟိုမှာတော့ပထမအချက်တုန်းကတော့နော်ဒီ cleansing လုပ်ရမယ့်အရာဝိညာဉ်အကျင့်တလေးဆိုတာကကိုတတ်ဆင်အောင်လုပ်ရမယ်တတ်ဆင်အောင်လုပ်ပြီးတော့မှရှော့ဖို့ရမယ်ပေညစ်မှုလေးတွေရှိမယ်လောကရန်တရားရဲ့တဲမှာဖြည့်စည်းနှိမ့်ဆက်မှုတွေထဲမှာညစ်ပြီးရင်တတ်ဆင်မှုပြုပြီးတော့ဘုရားနဲ့ကိုနဲ့နော်ကြည်လင်တဲ့ autopa say ရှိဖို့နော်တတ်ဆင်မှုပြုရမယ်ဘုရားနဲ့လည်းမိတ္တဟာရဖွဲ့ဖို့လူချင်းချင်းလည်းဟလာအလင်းနဲ့မိတ္တဟာရဖွဲ့တယ်ဆိုတဲ့အခါမှာဘုရားနဲ့လည်းမှန်ဖို့လူနဲ့လည်းမှန်ဖို့လေ့ကျင့်ရမယ်ဒီဒုတိယအချက်ကလေးကတော့ဝိညာဉ်အခွင့်အာဏာရယူဖို့လိုတယ်တဲ့နော်ဝိညာဉ်အခွင့်အာဏာရယူဖို့လည်းဒီဘုရားသခင်ကတန်ရှင်းခြင်းအသီးလေးကိုပေးထားတယ်နော်တန်ရှင်းခြင်းအသီးလေးကိုပေးထားတယ်ဟလာတည်တတ်တဲ့အကျင့်တလေးတည်ခြင်းနဲ့ဆိုင်တဲ့အကျင့်တလေးကနေပြီးတော့မှလွတ်မြောက်ဖို့ပြင်ဆင်ပေးထားတယ်သာရဘုံတည်တဲ့ရင်းနှီးဖို့လည်းပြင်ဆင်ပေးထားတယ်ဆိုတာကိုနားလည်ဖို့ရှိနောက်ဆုံးပိတ်လေးပေါ့နော်တို့တွေဒီသင်္ကန်းစာတစ်ခုလုံးလေးကိုခြုံငုံပြီးတော့ပေါ့နော်ဒီထာဝရရွေးနှုတ်ခြင်းချမ်းသာဆိုတဲ့အကျိုးကျေးဇူးလေးတွေကိုတို့တွေဘယ်လိုရယူနေမလဲရယူရမလဲဘယ်လိုပြင်ဆင်ရမလဲထာဝရရွေးနှုတ်ခြင်းချမ်းသာဟာနော်ဘယ်လိုပြည့်စုံမလဲဆိုတဲ့အကြောင်းအရာလေးတွေကိုတို့တွေနောက်ဆုံးဒီကြက်ပိုက်ကလေးကိုစဉ်းစားပြီးတော့ဆုံးသက်ရအောင်ဗျာတိကျန်ခန်းကြီးစနစ်အငယ်30ကနေစနစ်ပေါ့ဗျာတိကျန်ခန်းကြီးစနစ်ငယ်30မှစနစ်ကိုဖတ်ကြည့်အောင်ကောင်းကင်ဘုံ၌ကြီးသောအတန်ကယခုငါကဲ့တင်ခြင်းဖြစ်၏တကူတော်လည်းဖြစ်၏ငါ၏ဖျားသခင်၏နိုင်ငံတော်နှင့်သူ၏ခရစ်တော်၏အာနာတော်ဆက်လည်းဖြစ်၏အကြောင်းမူကားငါတို့ညီအကိုများကိုငါတို့ဖျားသခင်ရှိတော်၌နေညမပြတ်ဖြစ်တင်သောရန်သူကိုအောက်သို့ချလေပြီသူတို့သည်တိုးသိငယ်၏အသွေးအားဖြင့်၎င်းမိမိတို့တတိခံချက်နှုတ်ကပတ်တရားအားဖြင့်၎င်းအောင်မြင်၍အသေးခံသည့်တိုင်အောင်ကိုအသက်ကိုမနှမျောကြထို့ကြောင့်ကောင်းကင်နှင့်ကောင်းကင်သားတို့ရှင်လန်းကြလော့မြေကြီးနှင့်ပင်လယ်သည်အမင်္ဂလာရှိ၏ကြောင်းမူကားမာနသည်မိမိကာလတခဏသာရှိသည်ကိုသိ၍ပြင်းစွာသောဒေါသအမျက်နှင့်တကွသင်တို့ရှိရာသို့ဆင်းလေပြီဟုဆိုကြသည်ကိုငါကြား၏ဒီအဖြစ်ပြက်လေးကတော့ rapture အပြီးမှာဖြစ်တဲ့ဖြစ်ရဖြစ်တဲ့ rapture ဆိုခရစ်တော်ဒုတိယအကြိမ်ကြွလာခြင်းပထမပိုင်းနော်ယုံကြည်သူတွေကိုကောင်းကင်ကိုသိမ်းဆည်းတဲ့အချိန်ကာလမှာကောင်းကင်မှာဖြစ်မဲ့ဖြစ်ရဆိုတော့ခရစ်တော်ရဲ့တရားပလင်အရှိမှာယုံကြည်သူတွေအတွက်နော်ဘုံအတီးနဲ့ပြည့်စုံတဲ့ဆုလက်တွေချီးမြှောက်ခြင်းတွေခံစားရဖို့ရန်ကောင်းကင်မှာပြင်ဆင်ထားသလိုကောင်းကင်မှာလည်းစာတန်ကိုတဲ့မောင်းချလိုက်တယ်စာတန်ကတော့အာကာသကိုအစိုးရတဲ့မင်းလို့အေဖက်နှစ်မှာပြောထားတဲ့အတွက်ကြောင့်အာကာသမှာရှိနေမယ်လို့တော့ခန့်မှန်းရတယ်နော်ဆိုတော့အာကာသကနေပြီးတော့မှ space ပေါ့ space ကနေပြီးတခါတဲ့မြေကြီးပေါ်မောင်းချလိုက်တယ်သူ့အချိန်လေးတစ်ခဏပဲရှိတော့တယ်စီရင်ခံရတော့မယ်ဆိုတော့ကောင်းကောင်းသိသွားတယ်စာတန်မှာတခါဒေါသအရှိန်နဲ့ဘေးဒဏ်ကြီးကာလ9နှစ်မှာမြေကြီးပေါ်မှာသူနှိပ်စက်တော့မယ်ဒုက္ခတွေပြီးတော့မယ်လေအခုတော့မှကြုံနေရတဲ့ဟာလေးကဒုက္ခဆင်းရဲရဲ့အစအဦးလို့
ကျမ်းစကားမှာတုံးထတာတွေ့ရပါခရစ်တော်ကြွလာကနီးမယ်ဆိုရင်တဲ့နော်တို့ဆင်းရဲဒုက္ခရဲ့အစအဦးလေးကိုကြုံရမယ်တဲ့ဘေးဒဏ်ကြီးကာလမှာဘယ်လောက်ကြုံအောင်လဲမသိဘူးနော်ဒီစစ်မဲ့ရေးရာတို့ခုကိုဗစ်ကပ်ရောဂါတို့မှာအစပေါ့ဒါလေးကဘာမှမဟုတ်ပါဘူးပါလေးဒါလေးကဘေးဒဏ်ကြီးကာလမှာရင်ဆိုင်ရမယ့်ဟာကိုတက်တည်အနေနဲ့နော်ဒီမှာတော့မှဒီလောက်ဂျွန်းပြနေတယ်ဟိုမှာဆိုရင်တော့သွားပြီပေါ့နော်အဲ့ဒီစာရမဏတ်ကအဲ့လိုဒုက္ခတွေပြီးမှာခုနှစ်ဒီတိုင်းပေါ့နော်ကဲဟုတ်ပြီဒါနောက်ပိုင်းမှာခရစ်တော်မယုံကြည်တဲ့သူတွေကြံခဲ့မဲ့သူတွေကြုံရမဲ့ကဏ္ဍတကဏ္ဍထားလိုက်ကောင်းကင်မှာတော့နော်ကောင်းကင်မှာတော့ဘုရားသခင်ရှိမှရက်တဲ့အခါတဲ့ကောင်းကင်သားတွေတဲ့ရွှင်လန်းဝမ်းမြောက်ခြင်းရှိပါကောင်းကင်သားတွေကတို့တွေရဲ့စုနှင်းသပင်ကိုတက်ရောက်ရတဲ့အတွက်ကြောင့်လို့ရွှင်လန်းဝမ်းမြောက်စွာလက်ခုပ်တီးကြမယ်ကောင်းကင်တမန်တွေရှိတယ်ဝမ်းမြောက်ရမယ်ကောင်းကင်တမန်တွေရှိတယ်တဲ့ခရစ်တော်ရဲ့တရားပလင်ရှိမှာအောင်မြင်တဲ့သူတွေကဘယ်သူတွေလဲတဲ့နော်ခရစ်တော်ရဲ့အသွေးတော်အပြင်ခုနကိုယ့်ရဲ့အဝတ်ကိုရှော့ဖို့ပြီးတော့အောင်မြင်တဲ့သူတွေလောကီအညစ်အကြေးအပြစ်တကိုးကနေပြီးတော့လွတ်မြောက်ဖို့လောကမှာနော်အပြစ်တကိုးကလွတ်ပြောက်ဖို့လောကတတ်မဲ့ခြင်းတွေလောကီမျှော်လင့်ခြင်းတွေလောကနဲ့ပတ်သက်တဲ့အရာကိုအာယုံစိုက်နေတဲ့သူကနော်ထာဝရနဲ့ပတ်သက်တဲ့အရာကိုအာယုံမစိုက်နိုင်ဘူးလေဆိုတော့ခရစ်တော်ပြောရမလားအကျဉ်သူဤဘန္နာသည်ကောင်းကင်၌ရှိထိုအရာကိုအကျဉ်သူဤဘန္နာရှိတဲ့အရာကိုလူဟာဆွဲလန်းနေနော်ကောင်းကင်ဘန္နာကိုကိုယ့်ရဲ့ဘန္နာကောင်းကင်မှာရှင်ကောင်းကင်အရာကိုဆွဲလန်းနေကိုဥစ္စာဘန္နာရှိတဲ့နေရာကိုပဲလူကစိတ်ရောက်တတ်တယ်လို့ပြောတယ်လေနော်ရှင်လူကစနစ်မှာအဲ့တော့ကိုယ့်ရဲ့ဘန္နာစီးစိမ်ဟာမြေကြီးပါပဲလားလောကီအကျိုးလောကီစီးစိမ်လောကီပညာလောကီရပိုင်ခွင့်တွေပဲအာယုံစိုက်နေရင်တော့ကိုယ့်ရဲ့စိတ်ဆွဲလန်းမှုနဲ့အာယုံစိုက်မှုအလုံးမြေကြီးပေါ်မှာပဲနော်ကိုယ့်ဘန္နာကဟိုမှာမရှိသေးဘူးဒီမှာပဲအာယုံစိုက်နေတဲ့သူကဘာလို့ဒီမှာပဲသူစုတာ哦ဒီအတွက်ပဲသူကနှုတ်ကပတ်တော်အမိပြုတာ哦ဘုရားကိုအားကိုးတာလည်းအလွဲအသုံးပြုနေတာဒီအတွက်ပဲဘုရားသခင်ရည်ရွယ်ချက်ကထာဝရနဲ့ဆိုင်တဲ့အရာကိုမျှော်လင့်ခြင်းနဲ့ပြည့်စုံမှုမျှော်လင့်ခြင်းအရှင်ဘုရားသခင်ကနော်ထာဝရနဲ့ဆိုင်တဲ့ထာဝရရွေးနှုတ်ခြင်းချမ်းသာအတွက်ပေးခြင်းတာအဲ့တော့ဟူးထာဝရတဲ့မျှော်လင့်ပြီးတော့မိမိဝိလုံကိုခရစ်တော်ရဲ့အသွေးတော်နဲ့ရှော့ဖို့ဆေးကြောတတ်စင်တဲ့သူဘာလို့ဆိုတော့စာရမဏတ်ကတဲ့နေညမပြတ်တဲ့ဘုရားသခင်ရှိမှအပြစ်တင်နေတာတို့တွေကိုတယောက်ချင်းစီကိုအပြစ်ရှာပြီးတော့လက်ညှိုးထိုးနေတာတွေ့လားကိုရတာဇောမြတ်မှာတွေ့လားနော်တော်ကီတွေများနေတာနော်ဟိုမှာ तू သွားလာ तू ဘာအမှားသွားပြန်ပြီ तू နော် तू ဟိုစိန်လုံးတုံ့ပြန်မှုနော် तू များအပေါ်မှာဟလာဘယ်လိုအဆိုးနဲ့တုံ့ပြန်လိုက်ပြန်ပြီမြင်းနော်စာရမဏတ်ကနေညမပြတ်အပြစ်တင်နေအပြစ်တင်မှုလည်းရှိသလိုဟိုတရောနှစ်မှာပြန်ကြည့်ရင်ခါတစ်နှစ်မှာဆိုရင်အမှုဆောင်သခင်ခမည်းတော်ရဲ့လက်ရဘက်မှာရှိတဲ့အမှုဆောင်သခင်ယေရှုခရစ်တော်ဟာအမြဲတမ်းအယူခံဝင်ပေးနေတယ်ကိုရောကျွန်တော်အသွင်ပြီးအပြစ်လွတ်ပေးတာဇောမြင့်ဒီပြုတဲ့ပါပြီးသွားပါပြီကိုရောပါပြီးသွားပါပြီသူထပ်မလုပ်ဖို့လဲကျွန်တော်နော်ဆူတောင်းပေးနေတယ်မဆာပါအဲ့လိုခရစ်တော်ကခရစ်ဒီအမှုဆောင်ပေးနေတယ်တို့အတွက်နော်စာတန်လည်းသူ့ရဲ့အမှုကိုသူဆောင်နေတယ်အပြစ်တင်တဲ့အမှုနေညမပြတ်အဲ့တော့ပြန်စဉ်းစားကြည့်ပေါ့နော်ကိုယ့်ရဲ့အသက်တာမှာလောကီအညစ်အကြေးတွေမှာအမြဲတမ်းနေပါမဟုတ်တာအမြဲတမ်းကိုယ့်ရဲ့ဝိလုံကိုအမြဲတမ်းဖြူစင်အောင်နော်တန့်ရှင်းအောင်အမြဲတမ်းအသွေးတော်ရဲ့တကူနဲ့ရှော့ဖို့ပြီးတော့နော်တတ်ဆင်ဖို့လိုတယ်တယောက်နဲ့တယောက်ချီဆေးပေးဖို့လိုတယ်မိတ္တဟာရထဲမှာနော်လိုတယ်တဲ့နော်ကဲကောင်းပြီအဲ့ဒီတို့တငယ်ရဲ့အသွေးတော်အဖြစ်၎င်းတဲ့နော်နှုတ်ကပတ်တော်တက်တည်ခံချက်အဖြစ်၎င်းအောင်မြင်တဲ့သူတွေဖြစ်တယ်တဲ့နှုတ်ကပတ်တော်တက်တည်ခံချက်တဲ့နော်ကိုယ့်တက်တာမှာဘုရားသခင်ပြီးတဲ့နှုတ်ကပတ်တော်ရဲ့တက်တည်တွေနော်နှုတ်ကပတ်တော်ကြောင့်ရတဲ့ဖွင့်ပြမှုအသစ်တွေနှုတ်ကပတ်တော်အဖြစ်ရတဲ့ဟလာပံ့ပိုးမှုတွေဟိုဘုရားသခင်မာစာမှုတက်တည်တွေခုနယုံကြည်ခြင်းကိုအကောင့်ထဲပေါ်ပြီးတော့ဝမ်းမြောက်ခြင်းတက်တာခြင်းဆိုတဲ့ဘုရားရဲ့မာစာမှုတက်တည်တွေကဒီနေ့နော်အောင်မြင်တဲ့သူတွေဖြစ်လာတယ်အဲ့ဒီအောင်မြင်တဲ့သူတွေအတွက်ဟိုမှာဆုလက်ရှိတယ်ဟိုမှာဘုံတီရှိတယ်ဆရာနောက်ဆုံးပြောရချင်တာခဏပြောတဲ့စကားပါပဲနော်
ဘုံဒီလောကမှာဘုံမထင်ရှားတဲ့သူကဘုံတော်ဝင်စားခွင့်မရဘူးဘုံတော်ဝင်စားခြင်းဆိုတာကယုံကြည်သူတိုင်းရတာမဟုတ်ဘူးနော်ဘုံတော်ထင်ရှားမှာဘုံတော်ဝင်စားခြင်းကြည်စုခံစားရတာယေရှုကိုကယ်တင်ပိုင်ရှင်ဖြစ်ယုံကြည်တဲ့သူတိုင်းကတော့ဖခင်သားဖြစ်ခွင့်ရတယ်ထာဝရအသက်ရတယ်နော်အပြစ်လွတ်ခြင်းကြည်စုနဲ့ကောင်းကင်သားအဖြစ်နော်အခွင့်အရေးဖြစ်ခွင့်နေရပါတယ်ဒါမဲ့ကောင်းကင်သားတစ်ယောက်ဖြစ်ခွင့်ရရုံနဲ့မကြည်နှက်ဖို့ကြည်နှက်မနေဖို့ဆရာပြောချင်တာလောကမှာခရစ်တော်ရဲ့တိုးတငယ်ရဲ့အသွေးတော်အဖြစ်အမြဲတမ်းတန်ရှင်းစင်ကြယ်ပြီးတော့နော်ဝိညာဉ်တော်ပေးတဲ့ထိန်ချုပ်မှုဝိညာဉ်တော်အဖြစ်ရတဲ့ဘုရားသခင်ပေးမဲ့ခွင့်အာဏာဝိညာဉ်အခွင့်အာဏာလေးနဲ့ဝိညာဉ်အကျိုးအတွက်အသုံးခံတယ်အစီခံတယ်နော်ကိုဘုရားခွင့်ပြုရင်ခွင့်ပြုသလောက်ဝိညာဉ်အခွင့်အရေးလေးတွေကိုရွေးနှုတ်ပြီးတော့နော်ဝိညာဉ်မျှော်လင့်ချက်နဲ့အသက်ရှင်တဲ့သူတယောက်အထွက်ကဘုရားဘုန်းထင်ရှားစေတဲ့အတွက်ကြောင့်နော်ဘုန်းဝင်စားခွင့်ကိုပြီးမယ်ကောင်းကင်တမန်နေဝမ်းမြောက်ရှင်လန်းကြပါအဲ့အချိန်ကာလကိုတို့ရမျှော်လင့်ဖို့ blessed hope တို့ရမျှော်လင့်ခြင်းကမြေကြီးမှာပဲလားထာဝရအရာပဲထာဝရအရာကိုမျှော်လင့်နေပြီလားမြေကြီးမှာပဲမျှော်တယ်ဆိုကိုယ့်ရဲ့ဘဏ္ဍာဟိုမှာမရှိသေးဘူးနော်ဟိုမှာဘာမှရစရာအကြောင်းမရှိဘူးကိုယ့်ရဲ့ဘဏ္ဍာဟိုမှာပို့ထားပြီးဝိညာဉ်အကျိုးထာဝရအကျိုးအတွက်ထာဝရရွေးနှုတ်ခြင်းဂျေဇုကိုခံစားနေရပြီဆိုရင်တော့တို့ရမျှော်လင့်ခြင်းတဖြည်းဖြည်းမှန်ကန်လာမှာဖြစ်တယ်ဆိုတဲ့အကြောင်းကိုဒီနေ့ဝေငှခြင်းနဲ့မိဂုလေးနှစ်ခုကိုဖြေဖို့ရှိပါတယ်ပထမတစ်ခုကတော့ခရစ်တော်ရဲ့အသွေးတော်တကူကိုသင်ဘယ်လိုအမိပြုနေတယ်လဲเนาะ depend လုပ်တဲ့အရာနောက်တစ်ခုကတော့ထာဝရရွေးနှုတ်ခြင်းဂျေဇုကိုရယူဖို့ဘယ်လိုပြင်ဆင်မလဲဆိုတဲ့မိဂုလေးနှစ်ခုတို့တွေစဉ်းစားဆင်ခြင်ပြီးတော့လာမယ့်နေ့ရဲ့ကာလမှာဘုရားသခင်ရဲ့လမ်းပြမှုအသေးဖွင့်ပြမှုအသေးဝိညာဉ်တော်ပြီးတဲ့အခွင့်အာဏာတန်ရှင်းသောဝိညာဉ်တော်ပြီးတဲ့ဘိတ်သိက်စုကြည်စုနဲ့ဝိညာဉ်အကျိုးတွေအားထုတ်နိုင်တဲ့သူရွေးနှုတ်နိုင်တဲ့သားသမီးတယောက်စီဖြစ်ပါစေလို့ဝေငှခြင်းပါတယ်ဖျားသင်